ตอนนี้ตะบุดเวลาที่ชอตะเย็บปอเลยนาท่องนาคุณเนี่ยเฟฟวาริละนาเสร็จเย็บปอจานาบรีนี่ยังกงนั้นยังกงมิวแล้วไม่ดอนาตามิวเนี่ยแล้วไม่ดอกวันยินสีตะยกบุดาบาดาพยาชิคูจองอดวินไนအဘသင်ဆင်ရင်ကျင့်ပါပြုလုပ်အပ်သောအဘိဓမ္မာလက်တွေ့အသုံးချသင်္တန်း83နဲ့တူဦးဇင်းတို့ဘုဇင်အကြောင်းပြောခဲ့တာပေါ့လေဘုဇင်ဆိုတာကလည်းဟိုပီတိတို့ပတ္တတိတို့အဲ့ဒီကနေပြီးတော့ဘုဇင်တက်ကိုရောက်သွားတာပါပဲဒီမှာစိတ်ထဲမှာတော့မှတစ်မျိုးဖြစ်မိတယ်အေးဘုဇင်ကိုပြောသလိုမဟာတတိပ္ပဏတုတ်ကဘုဇင်ကိုပြောသလိုပဲမဟာတတိပ္ပဏတုတ်ကြီးတစ်ခုလုံးကိုလူတွေနားလည်အောင်ပြောရရင်တော်တော်ကောင်းမှာလို့အဲ့လိုစိတ်ထဲဖြစ်မိတာပေါ့လေဒါပေမဲ့ဟောတော့ဟောနေပြီလားဗျဒီတရားတွေကဓမ္မဝိဇ္ဇာတန်မောစဉ်ဖြစ်ဖို့ပြောခဲ့ပါတယ်ဓမ္မဝိဇ္ဇာတန်မောစဉ်ဖြစ်ဖို့က9မျိုးရှိပါတယ်အပိစ္ဆတတ္တဓမ္မဓမ္မဝိဇ္ဇာတန်မောစဉ်ကဓမ္မဝိဇ္ဇာတံမောစဉ်ကတ္တဥပ္ပါဒါယတံဝတ္တတိပရိပု္ပ္ပကတာဝတ္ထုဝိတရကိရိယာအိန္ဒြိယသမတ္တပฏิပန္ဒနာဒုပညာပုဂ္ဂလပရိဝဆနာပညာဝန္တပုဂ္ဂလသီဝနာဂံဘီရညာနာစရိယပစ္စဝခနာတရတိမုတ်တံတာဒါကပါဠိလိုပေါ့ညီမလိုပြောရင်တော့တရားကိုအဖန်ဖန်အထက်ထက်သိအောင်မေးရမယ်အတွင်းအပြင်ဝတ္ထုစင်ကြယ်ရမယ်ဣန္ဒြေညီမြရမယ်ပညာနည်းတဲ့သူကိုရှောင်ပညာရှိတဲ့သူကိုပေါင်းပညာနည်းတဲ့သူကိုရှောင်ဆိုတာဟိုနေ့ကပြောခဲ့တယ်လေတခုံကို၄ယောက်၄ပါးဆိုတယ်တခုံ၄ပါးပြောခဲ့သူတို့တော့မှတ်မိလားမမှတ်မိလားမသိပါဘူးသူကတော့နေရာတိုင်းဒီတရားလိုက်ခေါ်နေတာတခုံကို၄ပါးပညာဝန္တပုဂ္ဂလသေဝနာဒီပညာအကြောင်းကြာမှာပဲအကျေပြောတော့မယ်လို့ပြောခဲ့ပြီပညာရှိတဲ့ပုဂ္ဂိုလ်ကိုမိဝဲရမယ်ဒီပညာကအာဂမပညာနဲ့အဓိကမပညာလို့နှစ်မျိုးရှိတာခေါင်းကဦးဇင်းတို့ចောင်းကြီးစက်ချပွဲမှာမကွေးဆရာတော်ဘုရားကြီးမိတ်သွားအာဂမပညာနဲ့အဓိကမပညာအာဂမပညာဆိုတာကပရိယတ္တိစာပေဘဟုတုတအကြာအမြင်ကြီးကြောင့်သိတဲ့ဉာဏ်ပညာကိုအဲ့ဒါအာဂမပညာလို့ခေါ်တာပေါ့အဓိကမပညာဆိုတာကမဲ့ဉဏ်ဖူဉဏ်ကိုကိုယ်တိုင်သဘောပေါက်တဲ့ဉဏ်ကိုအဓိကမပညာလို့ခေါ်တယ်အာဂမပညာလည်းအရေးကြီးတာပဲအဓိကမပညာလည်းအရေးကြီးတာပဲပညာရှိတဲ့ပုဂ္ဂိုလ်ကိုပေါင်းတယ်ဘယ်သူပေါင်းအောင်ပညာရှိတဲ့ပုဂ္ဂိုလ်ကိုပေါင်းမှကိုကပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တာပါဓမ္မဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကိုပေါင်းမှကိုကဓမ္မဝိဇ္ဇာဉာဏ်နေပေါ်လာမှာပေါ့လေဒါကတော့အထာဂရကြီးရှင်းပြထားတာရှင်းပါမယ်အထာဂရဆရာကြီးပြောပြထားတာပညာကြမ်းတာအကျယ်ပြောမယ်ဂံမီရညာနာစရိယပစ္စဝခဏတဲ့ပညာဝန္တပုဂ္ဂလသေဝနာနာမတမပညာသလက္ခဏပရိက္ခာဟိကာယဥဒယပယပညာယတမနာကတပုဂ္ဂလသေဝနာတဲ့ပညာရှိတဲ့သူကိုပေါင်းပညာရှိတဲ့သူကိုပေါင်းဆိုတာကတမပညာသလက္ခဏပရိဂာဟိကာယဥဒယပယပညာယတမနာကတပုဂ္ဂလသေဝနာလေနားလေအောင်ပြောရင်ဥဒယပယဉာဏ်တော့အ ਨੇ ဆုံးရှိတဲ့သူ ਨੇ ပေါင်းတယ်ဥဒယပယဉာဏ်ရှိတဲ့သူ ਨੇ ပေါင်းဖို့ပြောတာလေဥဒယပယဉာဏ်ဆိုတာကနောက်ဉာဏ်စင်တွေပါလေပြောပြတာပေါ့လေဉာဏ်စင်3ပါးတို့ဉာဏ်စင်10ပါးတို့ဉာဏ်စင်16ပါးတို့ဥဒယပယပညာဆိုတာကဥဒယကဖြစ်တာဝယကပြက်တာဖြစ်ချင်းပြက်ချင်းကိုသိတဲ့ဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပေါင်းတယ်။ဟိုခုခေတ်စကားနဲ့ပြောရင်တော့ဖြစ်ပြက်မြင်ထားပြီးတဲ့ပုဂ္ဂိုလ်ပေါ့။ဖြစ်ပြက်မြင်ထားပြီးတဲ့ပုဂ္ဂိုလ်မှကလည်းနှစ်မျိုးပါ။အာဂမပညာနဲ့မြင်တဲ့ပုဂ္ဂိုလ်ရယ်အဓိကမပညာနဲ့မြင်တဲ့ပုဂ္ဂိုလ်ရယ်။အာဂမနဲ့မြင်တယ်ဆိုတာကဆရာသမားတွေကသင်ပေးလို့သူများပြောလို့ဟောလို့ဘဟုတ္တရှိလို့ဩတလောကလုံးဟာဖြစ်ပြီးပြက်နေတာပါပဲဆိုတာကအာဂမပညာပေါ့။ကိုယ်ကိုယ်တိုင်သဘောပေါက်တာကပါလေအဓိကမပညာ။ဟိုအာဂမပညာကတော့သိပြောစရာမလိုတော့ပါဘူး။ဒါတွေကသိပြီးသားတွေ။စာလည်းဖြစ်ပြက်၊သွားလည်းဖြစ်ပြက်၊အိတ်လည်းဖြစ်ပြက်အကုန်လုံးလျှောက်ပြီးပြောထားတာတွေကတပုံကြီးကို။ဒါပေမဲ့နားလေစီခြင်းတာကအဓိကမပညာကိုနားလေစီခြင်းတာ
အဓိကမပညာကိုနားလည်အောင်ကလည်းအာဂမပညာကအရင်ခံပါတယ်အာဂမပညာကမှန်မှလည်းပဲသင်္ချာမတ္တဘဟုတုတပညာကမှန်မှလည်းပဲအဓိကမသဘောပေါက်တဲ့ဉာဏ်ကလည်းမှန်မှပေါ့ခဏခဏပြောပါတယ်ဥဒယဘယဖြစ်ပြီးပြတ်တယ်ဆိုတာလူဖြစ်ပြီးပြတ်တာမဟုတ်ဘူးတတ္တဝါဖြစ်ပြီးပြတ်တာမဟုတ်ဘူးပုဂ္ဂိုလ်ပညာတွေဖြစ်ပြီးပြတ်တာမဟုတ်ဘူးဘသူဖြစ်ပြီးပြတ်တာလဲဆိုတော့ပရမတ်ဒီကမှဖြစ်ပြီးပြတ်တယ်ယုတ်ပရမတ်ဖြစ်ပြီးပြတ်တယ်နံပရမတ်ဖြစ်ပြီးပြတ်တယ်ဒီတော့မင်းညာကမုံရမတရားဟောမန္လီကလိုက်တရားနာအဲ့တရားနာတဲ့တခါကဘာပြောလဲဆိုတော့ဆရာတော်ဘုရားတဲ့ဆရာတော်စကားတစ်လုံးခြံသွားသေးတယ်တဲ့အဘချမ်းသာတော့ပြောစမ်းပါအောင်။အဆရာတော်ကပြောသွားတယ်လေတဲ့။ဖြစ်ပြီးပြက်တာအနိစ္စလို့ပြောပြောနေကြတယ်။ဟိဖြစ်ပြီးပြက်ရုံနဲ့အနိစ္စမဟုတ်သေးဘူး။အနိစ္စရဲ့အတိတ်ပဲကသိစရာတွေအများကြီးကြံသေးတယ်လို့ပြောသွားတယ်။ဟိဟုတ်တယ်လို့အဲ့ဒါငါပြောတယ်။အဲ့ဒါမရှင်းရလေဘူးတဲ့။ဘယ်ခွေးမှမပါလေဘူးတဲ့။ဘယ်သူမှလည်းမရှင်းတော့ပါဘူးကွာ။အဲ့လိုရှင်းလဲနားလဲမှမဟုတ်တာဘူး။ဟုတ်တော့အဘာဝတော့အနိစ္စလို့ခေါ်ပါတယ်။ဟုတ်တော့ဖြစ်ပြီးဒီနောက်အဘာဝတော့အထင်ရှားမရှိတော့တာကိုဘာလို့ခေါ်တာလဲအနိစ္စလို့ခေါ်ဟုတ်တော့အဘာဝတော့အနိစ္စဖြစ်ပြီးပြတ်သွားတာကိုအနိစ္စလို့ဒီလိုဆိုပါတယ်ဒါပေမဲ့ပါဠိတော်ကိုညံနဲ့ပြန်ကြည့်တော့အနိစ္စတော့ဒုက္ခအဲ့ဒီဖြစ်ပြီးပြတ်နေလို့ကိုဘာလို့လဲဒုက္ခလို့ဒုက္ခဒုက္ခဆိုတော့ပြီးချဒုက္ခမဟုတ်ဘူးဖြစ်ပြီးပြတ်နေတာကိုကဒုက္ခပဲအဲဒါပေမဲ့ဟိုယမိုက်ပါဏိတော်ကပြန်ပြောပြန်နေဥပ္ပါဒောဒုက္ခံလို့ပြောပြန်နေထိတိလည်းပဲဒုက္ခံလို့ပြောပြန်နေမင်းကလည်းပဲဒုက္ခံလို့ပြောပြန်နေဖြစ်လေဒုက္ခတည်လေဒုက္ခဖြစ်လေဒုက္ခတည်တာခဏဖယ်လိုက်ပါနေဖြစ်ပြီးပြက်တာကအနိစ္စလို့ပြောတယ်အဲ့ဒီအနိစ္စကြောင့်မို့လို့ဒုက္ခလို့ပြောတာကတစ်မျိုးဖြစ်တာလည်းပဲဒုက္ခပြက်တာလည်းပဲဒုက္ခလို့ပြောတာကတစ်မျိုးဖြစ်တဲ့အတိပင်းရင်ဒုက္ခဆိုတော့မပြက်ခင်ကတည်းကဒါပါလေဒုက္ခပြက်သွားမှဒုက္ခမဟုတ်ဘူးဒီပေါ်လေးပြောမရပါဘူးဒီလောက်ပဲမှတ်ထားအောင်ပေါ့လေနောက်ကျုံမှပြောတာပေါ့ဒီအိဋ္ဌာနဲ့ဒီဒုက္ခအကြောင်းကအများကြီးသိဖို့ရလို့တဲ့ပေါ့လေဥဒိယဘယပညာယတမဏဂတပုဂ္ဂလသေဝနာတဲ့တကယ်ကိုဥဒိယဘယဉာဏ်ရှိတဲ့ပုဂ္ဂိုလ်မှလောကသဘောနဲ့လက်တွေ့အသုံးချပြောရင်ဥရိယဘယဉာဏ်ဖြစ်တဲ့ပုဂ္ဂိုလ်များကြတော့ဥရိယဘယဉာဏ်ရှိတဲ့ပုဂ္ဂိုလ်များကြတော့ဥရိယဘယဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များကြတော့လောကကြီးကိုစိတ်ပြက်လားမပြက်ဘူးလားဥရိယဘယဉာဏ်ရှိတဲ့ပုဂ္ဂိုလ်များကြတော့လောကကြီးကိုမငြင်းဝေဘူးလားငြင်းဝေလားဗတ္တလောကရဲ့သင်္ခါရလောကရဲ့ဩကာသလောကရဲ့လောကဘယ်နှမျိုးဥရိယဘယဉာဏ်တကယ်ရလို့လောကကြီးကိုညင်းငွေရင်တတ္တလောကကိုညင်းငွေတာလားသင်္ခါရလောကကိုညင်းငွေတာလားဩကတလောကကိုညင်းငွေတာလားဟမ်ဘာလောကဩကတလောကကိုညင်းငွေလို့ရမရတော့သူ30ပုံရှိနေတာပဲတော့သူလူပြည့်နဲ့ပြည့်ပါပြည့်ရှိနေတာပဲဟုတ်လားသဘောပေါက်လားမသိဘူးလောကကိုဥဒိယဘယဉာဏ်နဲ့လောကကြီးကိုညင်းငွေတယ်ညင်းငွေတယ်ဆိုတာကဩကန္တလောကကိုညင်းငွေမလားညင်းငွေတာလည်းမဟုတ်ဘူးမညင်းငွေတာလည်းမဟုတ်ဘာမှကိုမဆိုင်တော့ဘူး။ဒါမြတ်တတ္တလောကကြီးကိုညင်းငွေမလားဆိုတော့ကာမကုံသေးလို့ကာမကုံသေးလို့ယဟန္တာမဖြစ်သေးလို့နိဗ္ဗာန်မရောက်ရင်ဘဝကတော့ဘာဖြစ်မှာလဲ။ရှိနေအောင်မှာပဲရနေအောင်မှာပဲအဲ့ဒီတတ္တဝါကတော့ဖြစ်အောင်မှာပဲ။တကယ်တော့ပြောတော့တတ္တဝါကပြည့်ညက်ပါတကယ်အရင်ခံတော့ပါလေသင်္ခါရပဲဒါနဲ့မို့အစံကလေးကဖြစ်ပြမြင်နေဆိုတာဒါမြင်ရမှာလေသင်္ခါရရဲ့ဖြစ်ခြင်းသင်္ခါရရဲ့ပြည့်ခြင်းသင်္ခါရဖြစ်ပြကိုမြင်မှသာလျင်သင်္ခါရလောကကိုမြင်မှသာလျင်ကျန်တဲ့တတ္တလောကဩကာသလောကကလည်းပဲမငင်းငွေပဲနဲ့ပါသွားတယ်စိတ်မပြတ်ဖ ೇನೆ ပါသွားတယ်အဲ့အဲ့လိုမျိုးထိဟိုသိစေချင်တာပေါ့လေဒါနဲ့မို့ဦးဇင်းတို့ကတတ္တလောကတတ္တဝါတွေတူတူငါငါယောက်ျားမိန်းမတွေကိုညင်းငွေရမှလားသင်္ခါရညင်းငွေရမှလားအခုတရားသမားတွေကတော်ပါပြီဘယ်သူနဲ့မှမပြောချင်တော့ပါဘူးတော်ပါပြီဘယ်သူနဲ့မှမဆိုချင်တော့ပါဘူးအဲ့ဒါတွေကထက်တာဟိုမနေ့ကပဲဦးဇင်းတို့မနေ့ကတော့လေရင်ကဒီလေးဖြစ်လို့ဟိုမန်းလေးမှာဆုံးစားတာပေါ့လေတို့ဆရာတော်တပါးအကြောင်းပြောစရာရှိတာနဲ့ဆိုင်ဟုတ်ကုမ္ပဏီရောက်သွားအဲ့ဒီမှာပဲဆုံးဖုံးလိုက်တာပေါ့လေအဲ့ဒီဆုံးဖုံးတော့လူတွေကရောက်တာနဲ့မေးတာပဲ
တို့ရောက်နေတယ်ဆိုတော့မေးတယ်ဖုံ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 နဲ့မာနကြီးတာလေဒါစိတ်ဆိုးတဲ့စိတ်ပေါ့နော်တဲ့ဒီဆိုးတဲ့စိတ်ဟုတ်မဟုတ်နင်တို့သိပြီးသားပဲလို့ငါမာနကြီးတဲ့လူတွေကိုအံ့ဩတယ်လို့အေးဖျားဖြစ်သွားတဲ့ပုံကိုယ်တော့မာနမကြီးပဲနဲ့ငမြောင်းငါ၆တည်းကဘာလို့မာနကြီးနေတာလဲမသိဘူးလို့ဟုတ်လားတကယ်မာနကြီးကြစတဲ့ဆိုရင်ဘာဖြစ်ဖို့ကြီးရမှာဖျားဖြစ်ပြီးမှဘာလို့မှာကြီးဖို့ကောင်းတာဘောတယ်မလားကသူ့လိုကိုယ်လိုကမာနကြီးတာရဲ့ဖျားကမာနကြီးတာရဲ့ဘယ်ဟာကောင်းတော်တော်လူလေကြတယ်ဟုတ်လားတကယ်တွေ့ကြည့်မနေ့ကသူ့မေးတာနဲ့ဘက်ဆိုပြောလိုက်မိနေအီးဖျားလိုပုံကိုယ်ကတော့မာနမကြီးပဲနဲ့တို့လိုငမြောင်းကချောက်ကဘာများမာနကြီးစရာရှိတုံးလို့ဖျားအတန်ကြီးမလားကဲရုပ်အဆင်းကြီးမလားကဲစီဝါဥစ္စာကြီးမလားရွှေရံပရိသတ်ကြီးမလားဘာကြီးမလဲကြီးကျင်တာကြီးဖျားကလောက်ပြည့်စုံနေတဲ့ပုဂ္ဂိုလ်ကတော့မာနမကြီးပဲနဲ့။အော်အမှန်ကတော့တော့မပြည့်စုံလို့ကိုမာနကြီးတာနော်။ဟုတ်လား။ဒီလိုကမာနကြီးဘူးလား။ဘာလို့ပြည့်စုံလို့လားမပြည့်စုံလို့လား။မပြည့်စုံလို့ကိုမာနကြီးတာမှတ်ထား။မာနကြီးတယ်ဆိုတဲ့ပုဂ္ဂိုလ်ကငါဘာမှမပြည့်စုံလေးပါလားလို့ထုတ်ကြွားတာ။အဲ့လောက်ကလေးတည်ထားလိုက်ရင်ကိုမာနဘယ်လိုကြီးရမှန်းကိုမသိတော့ဘူး။ဒီလိုပြည့်စုံမလား။ဖျားဖြစ်ပလားမဖြစ်သိရင်ဟိုပါလဲဆောက်တွေတူတွေနဲ့အထုခံပေါ့အိုမာနနဲ့ပညာနဲ့လည်းတခါပြောဘူးပါတယ်မာနကလည်းချိန်ဆတာပေါ့ပညာကလည်းချိန်ဆတာလို့ခဏခဏပြောခဲ့ဘူးပါတယ်ဟိုအရင်ကြာပါပြီမာနစိတ်တိတ်တုံးကပြောခဲ့တာပါမရှိဘဲနဲ့မာနာကြီးတာရဲ့ရှိလို့မာနာကြီးတာရဲ့တာလို့မာနာကြီးတာလေဒီလိုတွေလည်းပြောခဲ့ဘူးပြီတကယ်ဥဒယဗယဉာဏ်ပြည့်စုံတဲ့ပုဂ္ဂိုလ်ဟာမာနာကြီးပါဆိုလေမကြီးတော့ဘူးဘာဖြစ်လို့တော့ဆိုတော့ဟိုးလို့ပယ်လို့မကြီးတာမဟုတ်ဘူးနော်တကယ်သင်္ခါရလောကကြီးရဲ့ဒီဖြစ်ပြီးပြက်ပေါ်ပြီးပြောက်ထင်ရှားပြီးချုပ်စသည်အပြင်အဲ့ဒီဓမ္မသဘောတည်းကိုဉာဏ်နဲ့မြင်နေမှတော့ဘာမှမကြီးတော့ဘူးမာနကြီးတဲ့ဆိုတာကသင်္ခါရလောကကိုမြင်လို့မာနကြီးတာလားတတ္တလောကကိုသဘောပေါက်လို့မာနမကြီးတာလားသင်္ခါရလောကကိုသဘောပေါက်လို့လားဘောဂတလောကကိုသဘောပေါက်လို့လားတတ္တလောကကိုသဘောပေါက်လို့လားမာနမကြီးတာကသင်္ခါရလောကကိုသဘောပေါက်ရင်တတ္တဝါတွေကိုလည်းသဘောပေါက်တယ်ဘောဂတကိုလည်းသဘောပေါက်တယ်လူတွေအပြောအနေနဲ့ဒါဟေးတတ္တလောကတတ္တဝါတွေဘယ်လိုပဲအမျိုးဆုံးအဖုံပုံရှိပေမဲ့လို့လူတွေပြောနေကြလို့ဒါသမုဒိသစ္စာအနေနဲ့ဩကတတွေရှိနေပေမဲ့ဘိမဲ့လို့တကယ်တမ်းအကြောင်းရင်းခံတော့ပါလေသင်္ခါရသင်္ခါရတောင်ဥဒယဘယမြင်ထားပါပြီဆိုရင်ကြံနာတွေကိုလည်းဟိုလူသင်္ခါရယုံနံဥဒယဘယဖြစ်ဖြစ်မြင်တာမျိုးသင်္ခါရမြင်တာမျိုးတတ္တဝါကိုမြင်တာမဟုတ်ဘူးနော်သင်္ခါရဖြစ်ပျက်ကိုမြင်တာမျိုးဩကာသကိုမြင်တာမဟုတ်ဘူးနော်။ဘာဖြစ်လို့လဲဆိုရင်သင်္ခါရအကြောင်းပြုပြီးဖြစ်လာတဲ့တတ္တဝါ။သင်္ခါရအကြောင်းပြုပြီးဖြစ်လာတဲ့ဩကာသဒီထဲမှာဟိုအားတွေပါလား၊ကချင်းပြည်နယ်အတူတွေပါလား။ကြောက်စိမ့်အကြောင်းနည်းနည်းပြောမလို့။ဟမ်ကြောက်စိမ့်ပါဆေးဆိုးထားတာတွေပါလေရှိတယ်လေ။ဟုတ်တယ်မလား။ကြောက်စိမ့်ကြီးလိုက်တယ်နဲ့သိတယ်ပေါ့။သိရင်တော့သိတယ်ပေါ့မသိရင်တော့မသိဘူးပေါ့အတွင်းသားကမကောင်းရင်ကြောက်လုံးကြီးဘယ်လောက်ကြီးကြီးမကောင်းဘူးအတွင်းသားကကောင်းရင်ကြောက်လုံးကြီးကြီးသေးသေးကောင်းနေတကယ်အေးစစ်ပြီးအနစ်သားမပါရင်ပါရင်တော့ဒါအကောင်းပေါ့တကယ်အေးလည်းမစစ်ဘူးအနစ်သားလည်းမပါဘူးဆေးလည်းဆိုးထားတယ်အပေါ်ကလည်းဗာအာလူခုံတို့တတော်သေးခုံဗာညာပြောချင်တာပြောပေါ့လေတကယ်အရင်ခံအနစ်သာရကိုကသင်္ခါရလောကကြီးကဒီလိုပါဆိုရင်သူ့အပေါ်ကအခွန်အကာတွေလည်းပဲသင်္ခါရလောကကဖြစ်ပျက်တယ်လို့တတ္တဝါတွေလည်းဖြစ်ပျက်မဟုတ်ဘူးနော်အနစ်သာရဖြစ်တဲ့သင်္ခါရကဘာမှသုံးစားမရတဲ့ကောင်ကြီးကိုအပေါ်ကဖုံးထားတဲ့ကြောက်လုံးကြီးနဲ့ဘာတန်ဖို့မှမရှိတာလူတွေထင်းနေကြတာကသင်္ခါရယုံနံတွေရဲ့ဖြစ်ပျက်ကိုမြင်တော့တတ္တဝါတွေကိုလည်းဘလို့ပြောလဲဖြစ်ပျက်မြင်လို့ပြောနေတာမြင်လို့မရဘူးဟုတ်လားသင်္ခါရယုံနံဓမ္မတွေကဖြစ်ပျက်တွေကိုတကယ်မြင်ရင်တတ္တဝါတွေကိုမြင်တယ်ဖြစ်ပျက်တွေအမာခံရှိနေတဲ့ကောင်ပဲမြင်တယ်တတ္တဝါကြီးကဖြစ်ပျက်သွားတာမဟုတ်ဘူးအဲ့လိုပဲသင်္ခါရယုံနံဖြစ်ပျက်တွေကိုမြင်တာဟာဒီယုတ်ကလတ်တွေနဲ့ဖွဲ့စည်းထားတဲ့ဒီဩကာသဒီဘုံပိမှန်စသည်အဖြစ်ပေါ့လေ
ဒီဘုံဌာနတွေပေါ့လေဒါဒီနဲ့ပဲဖွဲ့စည်းအရင်ခံလုပ်တဲ့ကောင်းကိုကဒီလိုမှဆိုရင်ဩကန္တကလည်းအနစ်တာရမရှိတဲ့ကောင်းကိုဖုံးထားတဲ့ဟာဒီလိုသဘောပေါက်တာရှုပ်သွားလားယုံနံဓမ္မသင်္ခါရယုံနံဒဲဒီလိုပြောကြောက်စိတ်နားလိုက်မှာမဟုတ်ဘူးကြက်ဥပုတ်တွေ့ဘူးလားဟမ်ကြက်ဥကအခွန်ကပုတ်တာလားအထဲကပုတ်တာလားအထဲကပုတ်ရင်အခွန်ရောပုတ်သလားအခွန်မပုတ်ဘူးအထဲကပုတ်တဲ့ဟာကသုံးစားမရတာအထဲကပုတ်တဲ့ဟာသုံးစားမရတော့အပေါ်ကလည်းဟိုလိုပုတ်သွားတာမဟုတ်ဘူးနော်ယုံနံဓမ္မသင်္ခါရတွေကဖြစ်ပြီးပြက်တဲ့တတ္တဝါတွေကယောပြီဖြစ်ပြက်နေဂရေ9000လို့ဂရေ3000လို့သွားမလုံနဲ့သူကမွေးပြီးသေးတာတခုပဲရှိတယ်သဘောပေါက်လားအဲ့ဒါဟုတ်ကလားဒါမြင့်ဩကာသလည်းပဲပါလေဒီတိုင်းပဲခဏနေတာကလူတွေကယုံနံကိုဖြစ်ပြက်ဖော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 မြင်လူတွေကြည့်လည်းပါမြင်ရမှာလေဖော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 မြင်နေလို့အဲ့လိုသင်ပေးနေတာတွေကဆိုးတာတကယ်ယုံနံဓမ္မသင်္ခါရတွေရဲ့ဖောက်ပြန်ပြောင်းလဲတဲ့သဘောတွေကိုဒီပဇာလာဝိယနတိတော်တော်ဝိယလို့ခေါ်တဲ့မီးလျံအရင်လို့ရေးအရင်လို့အဲ့လိုသဘောပေါက်ဉာဏ်နဲ့မြင်ပြီးတော့လူတ္တဝါတွေကိုလည်းပဲဘယ်လိုမြင်ရမှာလဲရေးစည်းနေတယ်လို့မီးလျံတောက်နေတယ်လို့လူတ္တဝါတွေကိုမြင်ရတော့တာမဟုတ်ဘူးလူဟာလူပဲအထက်ကအမာခံကဘာဖြစ်နေတာလဲကျက်ဥလို့ပုတ်တယ်ဆိုရင်ပုတ်တဲ့ကောင်ကြီးကိုကာဘာလုထားတယ်ရည်စည်းတာဟောပါလို့ထားလဲကာဘာလုတ်ထားတာမီးလျံကိုကာဘာလုတ်ထားတာဖြစ်ပြီးပြက်ထားတာကိုဖုံးလွှမ်းထားတာအဲအဲ့ဒီသဘောလေးတွေကိုနားလည်ရမှာအခုတရားအထုတ်ရင်လူကြည့်လိုက်ရင်လေလူကြည့်လိုက်တာဟာလူမမြင်ဘူးဖေကမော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 နေတယ်အဲ့ဒါအယူထားတာဘလို့မှမရဘူးဦးစင်းတို့ဓာတိကဟိုဘလို့ခေါ်မလဲအေဖို့လေးထားပါလေမရဘူးဆိုုံနဲ့ပဲသဘောပေါက်ပါဘာဖြစ်လို့လဲဆိုတော့ဦးစင်းတို့ဟိုငယ်ကလေးကဓာတိကသိသိချာချာကိုလေ့လာခဲ့ပြီးသားပါအခုလူတွေဟာအသက်50 60 80 80သူများပါဇက်ဖျားလမ်းဆုံသူများပြောတာနဲ့တည်းအဟုတ်ဖြစ်ပြီးတော့ဟိုလူကြီးလည်းပါလေဖြစ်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 ဒီလူကြီးလည်းဖြစ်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 ဟုတ်ကုန်မဟုတ်ဘူးအဲ့ဒါတကူလုံးမောမောရွာမောမောရွာဟာတကူလုံးကိုကိုကောင်ကြီးပြောက်ပြီးအဲ့လူတွေဆိုတာကဟုတ်ကုန်မဟုတ်ဘူးအဲ့ဒါတွေကပါလဲဆိုစိတ်ထင်တာလေသာပါလေဥဒယပယပညာတံပန္နဥရိယဘယပညာယတမနာကတပုဂ္ဂလသေဝနာတဲ့တကယ်ဓမ္မဝိစီယဉာဏ်ဖြစ်ခြင်းရင်ဥရိယဘယဉာဏ်နဲ့ပြည့်စုံတဲ့လူနဲ့ဘာလို့ရမှာလဲပေါင်းရမယ်ဦးစင်းတို့တော့ခုထိရှာမှရှာမတွေ့သေးဘူးတကယ်ဥရိယဘယဉာဏ်ကိုတွေ့တဲ့သူရှာမှရှာတခုမေးကြည့်မယ်တကယ်ဖြစ်ပြတွေ့ရင်လောကကြီးနဲ့အဆင်ပြေအောင်နေမလားမနေဘူးလားဟုတ်ကလားအေးအဲ့ဒါပဲတအိမ်လုံးနဲ့အဆင်မပြေရင်ဘာဉာဏ်မှမရသေးဘူးကမ္မိနညာနစရိယပစ္စဝခဏနာမဂမ္မိရေတုခန္ဓာတိတုပောတာယဂမ္မိရပညာယပပေဒပစ္စဝခဏတဲ့ဦးဇင်းတို့ကမ္မိနညာနဲ့စရိယကတော့ကျင့်တာပေါ့လေအကျင့်ပေါ့စူးစမ်းတာပေါ့စသည်အဖြစ်ညာအလုတ်လုတ်တာပေါ့ဂမ္မိနညာနစရိယပစ္စဝခဏနာမဂမ္မိရေတုခန္ဓာတိတုနည်းနည်းတိမ်မွေးတဲ့ခန္ဓာအာရဏဓာတ်အစရှိလို့နဲ့ဖြစ်တဲ့နည်းနည်းတဲ့ဉာဏ်ကိုခေါ်ပါလေတဲ့တရားတစ်ပုဒ်နေ့တွေကအဲ့ဒီမှာဘုသူတို့ဆိုင်ဟုံးမှာဆုံးကတ်တော့ဆုံးဖုံးရင်းနေလေအဲတရားတစ်ပုဒ်မဟောဘူးတဲ့တရားလေးကောင်းနေပေါ်လာဒီမှာတော့နည်းနည်းပြောချင်းပြောဘူးပါတယ်ဒါပေမဲ့တရားပွဲသဘောမျိုးမဟောဘူးဘူးသင်္နန်းမှာပဲပြောဘူးဘာဖြစ်လဲဆိုတော့သူတို့ကတော့ဟင်းနေဆုံးအောင်ကတ်တာပေါ့လေကိုကအရေးကြီးတာကညနေသင်္နန်းရှိနေတယ်ဘိုင်းမစားဖို့ပဲထိုးထည့်တာပေါ့စောစားရင်ဒီလိုပဲစားလေးရှိတာများပါတယ်အဲ့တော့ထိုးထည့်ထိုးထည့်ငားတွေရောအငန်တွေရောဘာတွေရောအကုန်လုံးအဲ့ဒီအချိန်မှာဘာယူရလဲဆိုဝါရလွယ်တာယူရဘူးသိရင်ခတ်စားတယ်ခရမ်းညင်သိကျအရေးခတ်စားတယ်ငားနဲ့ကျက်သားတော့ငားပဲစားတယ်ပေါ့လေအဲ့ဒီမှာဘာဖြစ်တော့လဲဆိုရှားပေါ်မှာဒီထိုးထည့်လိုက်တဲ့ကောင်တွေကနေချိုလားချင်လားဆက်လားငန်လားခါလားစိန်စမြုပ်ပြန်မှုအရင်အချိန်မရှိဘူးဘာဖြစ်ဆိုဆယ်နာရီခွဲတာနဲ့လေဝင်ပြန်ပြေးရမှာအဲ့တော့ဘာလို့လဲရှားပေါ်ဒီကောင်တွေကဖြတ်သွားနေတာလေကြောင်းလေးဝင်ဖို့ရအတွက်ဒီကောင်လေးဘာလုပ်လဲရှာဘောကဖြတ်သွားမှာရှာလေးကလည်းကြည့်လိုက်တော့ဟိတ်ကောင်မြန်မြန်သွားဟိတ်ကောင်မြန်မြန်သွားဆိုတခုပြီးတခုဆွဲဆွဲချနေတာအဲ့လိုအဲ့လိုဆွဲဆွဲချနေတော့ကြည့်လေဘယ်မလဲလောဘဘယ်မလဲဒေါသဘယ်မလဲမောဟဘာလို့အဖြစ်ခံမလဲတကယ်စားကြတဲ့ကူကဘာလဲဩညနေကျတော့သင်တန်းရှိတယ်ဟိတ်ညနေကျတော့ပြောစရာဆိုစရာလှုပ်စရာတွေရှိတယ်ဟိတ်ဆိုပြီးအဲ့ဒါနဲ့ဒါတွေထိုးထည့်နေရတာတွေးတွေးအရန်တိဘဝတန်တိအစ်ထာတိဒွာရန်နဲ့အင်ထအိနီယံလေးမှာဒွေတွေသွားထလာထတဲ့နှကောင်သည်အရန်တိပို့တတ်သည်သွားလာ၍နေကြကုန်၏ဣတိတ္တမထိုကြောင့်ဓွာရလို့ခေါ်တာလေဇိန်ဝါဓွာရ
สักคู่ดวาระโตดะดวาระกานะดวาระเซวันดวาระกายะดวาระโลดวาระ5မျိုးရှိတာဘူးสักคู่ดวาระဆိုလည်းပဲမြင်သိစိတ်ကလေးတွေဖြတ်တာအစင်းလေးတွေဘာလို့လဲဖြတ်တာဓမ္မသဘောနဲ့နားလည်အောင်ပြောရင်တော့တော်တော်နည်းနည်းတာပေါ့လူသဘောနဲ့ပြောရင်တော့ဟိုတကားပေါက်မလုပ်တာလေထွက်တဲ့လူလေတရားဖြတ်တာပဲဝင်တဲ့လူလေတရားဖြတ်တာအဲ့လိုဖြတ်သွားဖြတ်လာနေရာလေးကိုဓွာရလို့ခေါ်တာလေအဲ့လိုဆိုတော့သကုဝိညာဉ်စိတ်ကလည်းဒီကဖြတ်တာဟိအာရူပယုံအစင်းကလည်းဒီကဖြတ်တာဟိဆိုတော့တကားပေါက်ဖြတ်တယ်လို့ကင်မရာရှတ်တာပိတ်တယ်လို့တော့မဟုတ်ဘူးနော်ဓမ္မသဘောနားလည်အောင်ပြောတာတနည်းပြောပါဆိုရင်နေ့တွေကဆွမ်းစားတုန်းကလို့ပေါ့အော်တော်တော်သဘောကျသွားတယ်ဆွန်းစားရင်းနဲ့ဘေးရတဲ့သူတို့ကအချိုဘက်ကမဲ့လူနဲ့ဗာနဲ့ထိုင်ဆောင်တာကိုကကိုကိုသဘောကျလို့ပြုံးမိတာသူတို့ပဲဆွန်းလာကတ်လို့ပြုံးနေတာထင်သွားတာမသိဘူးအော်ကြည်စမ်းလို့တကယ်ပြောရင်ရှာကဘာလို့လဲအဖြတ်ခံယုံနေပဲဟုတ်ဇိန်ဝံပတန္တပရမတ်အစစ်ကိုပြောတာမဟုတ်ဘူးတော့ရှာသဘောနဲ့နားလည်အောင်ပြောရင်ရှာကဘာလို့ဖို့လဲအဖြတ်ခံဖို့ပဲတကယ်တမ်းပြောရင်ဖြတ်ဖြတ်ပြီးတော့ဝင်သွားပြီဖြတ်မဖြတ်လို့မရဘူးကို तू อ่ะ तू อ่ะလည်းမောင်မင်းကြီးသားမြန်မြန်ဆင်းမယ်မင်းကြီးမှမြန်မြန်ဆင်းဆိုအတင်းရှာလိတ်ထဲ့တော့ဦးအဲ့တော့ဓွာရဆိုတာဘာလဲဆို तू อ่ะဘာလဲအဖြတ်ခံမှုတကယ်လို့များဒီနားမှာကိုကဟိုအငန်လေးကြိုက်တဲ့ तू อ่ะငပိလေးစားရင်မလုပ်ထားမလဲရှာသိပ်မလိတ်တော့ဘူးလေအသာလေးကြက်သားကြိုက်တဲ့ तू ဆိုရင်လည်းကြက်သားဒီရှာကအောက်မလိတ်ဘူးဘာဖြစ်လဲပြီးတော့မိုးရင်းနေမှာပေါ့အဲ့ဒီမှာနေထမင်းစားရင်နဲ့ကိုကကိုသိတယ်ဆုံးစားရင်နဲ့ကိုကကိုသိတယ်လူဆိုရင်ထမင်းစားရင်ပေါ့ရဟန်းတော်တွေဆိုရင်ဆွန်းဆိုင်ရင်းနဲ့သိတယ်ငါရှာဘလို့လုံနေလဲလောဘတွေခိုင်းလို့လိတ်နေသလားလောဘမခိုင်းမင်းနဲ့တတိညာနဲ့ပဲရှလောရှလောနဲ့ထိုးချနေသလားတကယ်ပြောရင်ရှာကလည်းဘာလို့ဖို့ဖြတ်သွားယုံလေမျက်စိကလည်းဘာလို့ဖို့လေဖြတ်သွားယုံလေဖြတ်သွားတဲ့နေရာလေးပေါ့လေရှာကလည်းဖြတ်သွားတဲ့နေရာလေးအရသာလေမျက်စိကလည်းဖြတ်သွားတဲ့နေရာလေးအဆင်းလေနားကလည်းဖြတ်သွားတဲ့နေရာလေးအပန်လေနှာခေါင်းကလည်းဖြတ်သွားတဲ့နေရာလေးအနံ့လေးခန္ဓာကိုယ်ကလည်းဖြတ်သွားတဲ့နေရာလေးအတွေ့အထိလေးသဘောပေါက်လားမလို့။ဩအဲ့ဒီကြတော့မှလေမျက်စိနားနှာခေါင်းလျာကိုယ်စိတ်တွေ့ကြည့်လိုက်သူကနဲ့သူပါလေ။တကယ်တွေ့ကြည့်တော့သူကသူဖြတ်သွားတဲ့သဘောကအစင်းလေးရတယ်ဘာဖြစ်လဲမျက်လုံးဖြတ်သွား။အနံ့လေးကလည်းနားဖြတ်သွား။အနံ့လေးကလည်းနှာခေါင်းဖြတ်သွား။အရသာလေးကလည်းရှားဖြတ်သွား။အတွေ့အထိလေးကလည်းကိုယ်ဖြတ်သွား။ဒါပေမဲ့ခက်တာကလူကအဖြတ်မခံနိုင်ဘူး။အစင်းလေးဖြတ်သွားရင်လေအဖြူလေးဟဲ့အနီလေးဟဲ့အယောင်လေးလှုပ်ပြီးပါလုံးလားကောင်းတယ်ဟဲ့ဆိုးတယ်ဟဲ့ဆိုပါလုံးလားအဖြတ်မခံဘူးကင်ထားလေအဲ့လိုပဲအပံလေးဖြတ်သွားရင်လည်းပါလုံးထားလေကင်ထားလေဘာနဲ့ကင်လာလဲဆိုလောဘနဲ့ကင်တာဒေါသနဲ့ကင်တာမောဟနဲ့ကင်တာဒါကြောင့်နေလေကတော့အဲ့ဒီမှာကုမ္ပဏီမှာဆုံးဆန်းရင်းနေတယ်ဒီဒါလေးတရားတစ်ပုဒ်တော့တနည်းအားဟောပေးအောင်မယ်ဟိလို့တကယ်အဲ့ဒီဖြတ်သွားတဲ့ဓွာရဆိုတဲ့သဘောကိုသာနားလည်ရင်ဆုံးလဲဝဘိုက်လဲဝတယ်ထမင်းလဲဝတယ်လောဘဒေါသမောဟလည်းမဖြစ်ဘူးအဲ့လိုဓွာရဆိုတဲ့သဘောကိုနားလည်ရင်အစင်းမှန်သမျှလည်းမြင်တယ်လောဘဒေါသမောဟမဖြစ်ဘူးအတန်မှန်သမျှလည်းကြားတယ်လောဘဒေါသမောဟလည်းမဖြစ်ဘူးအဲ့ဒါလိုမျိုးအစင်းအတန်အနံ့အယတာအတွေ့အထိတွေဖြတ်သွားစရာနေရာလေးတွေပါလားလို့သဘောပေါက်ရည်တတိညာလည်းရှိတယ်လောဘဒေါသမောဟလည်းမဖြစ်ဘူးအကြောင်းအကျိုးတွေလည်းအကုန်သိတယ်စားရင်းနဲ့လည်းအဲ့ဒါလိုသိအောင်၊သွားရင်းနဲ့လည်းအဲ့ဒါလိုသိအောင်၊ကြည်ရင်းနဲ့လည်းအဲ့ဒါလိုသိအောင်၊နားထောင်ရင်းနဲ့လည်းအဲ့ဒါလိုသဘောတွေသိအောင်ကြည်နေနိုင်တဲ့ပုဂ္ဂိုလ်ကိုဂံဗီရဉာဏစရိယပစ္စောခဏလို့ခေါ်တယ်။နည်းနည်းသိမ့်မွေးတဲ့ခန္ဓာအာယနာဓာတ်ဓွာရအဲ့ဒီဓမ္မသဘောတရားတွေရဲ့အ내အတိတ်ပဲကိုသဘောပေါက်အောင်မလုပ်နေတာလေ။ဉာဏ်နဲ့အမြဲတမ်းအဲဆင်းရင်းနဲ့ပြောတာတည်းကျင့်တယ်လို့ပြောလိုက်ကြဆို။ဉာဏ်နဲ့မလုပ်နေတာလေ။ကျင့်နေတာဉာဏ်အကျင့်ရယ်လူအကျင့်ရယ်နှစ်မျိုးဉာဏ်အကျင့်ရယ်လူအကျင့်ရယ်နှစ်မျိုးလူအကျင့်ကလှုပ်လှုပ်ယူရသေးတယ်လူအလုပ်ဉာဏ်အကျင့်ကြတော့အဲ့လိုလှုပ်เสียလူလှုပ်เสียမလို့တော့ဘာဖြစ်လို့ဉာဏ်အကျင့်မှာဝရိယပါပြီးသားဝရိယလေးကဘာဖြစ်လဲလှုပ်တယ်ဉာဏ်လေးကတိတယ်ဝရိယလေးကလှုပ်တယ်ဉာဏ်လေးကတိတယ်လူအကျင့်နဲ့ဉာဏ်အကျင့်နဲ့တအားကွာတရားအထုတ်တဲ့အခါမှာလူအကျင့်နဲ့ကျင့်နေတဲ့ပုဂ္ဂိုလ်ကပင်ပန်းတယ်တရားစခန်း၁၀ရက်လောက်ဝင်ပြီးရင်လေပိန်ချုံးလို့၅ပေါင်လောက်ကြ။ဘာဖြစ်လူကလှုပ်ယူနေရတာပေါ့။တကယ်ညံအကျင့်နဲ့ကျင့်တဲ့ပုံကများကြတော့ဟိုလူလိုကျင့်เสียမလို့တော့ပဲနဲ့ညံကသိတဲ့ဝရိယလေးကပါလေကျင့်နေညံကသိတဲ့တတိလေးကကျင့်နေညံကသိတဲ့တမာတိလေးကကျင့်နေအဲ့ဒါလိုမျိုးလေးကျင့်ကျင့်သွားတဲ့ပုံကကြတော့အမလီတရားစခန်းဝင်လို့လှလို့ဝလို့အမလီပြည့်လို့ဖြိုးလို့အဲအဲ့ဒါလိုမျိုးလန်းလန်းဆန်းဆန်းအဲ့လိုလေးဖြစ်လာတာမေးကြည့်ပါဦးမယ်ဒီလူကဒီလူတွေကလူအချင်းချင်းနေတာလားညံအချင်းချင်းနေတာလားကြီးကြီးတာပြောရင်တော့အကောင်းကြီးပဲတိကျစဉ်းစားကြည့်ပါကိုကိုတိုင်းပြန်စဉ်းစားကြည့်ဟိုတနေ့က
ရှိဟိုမြင်းဒီကောင်မှတရားဟောတယ်မြင်းဒီကောင်ကနီးတဲ့သူတွေပါမှာပေါ့လေဆူပြစ်ခဲ့တယ်နောက်ဒီလိုဖျားပွဲမျိုးမကျင်းပါနဲ့နောက်ဒီလိုတရားပွဲမျိုးမပင့်နဲ့လို့တရားကဆွဲခေါ်တယ်ဘလို့မှမတက်ဘူးဘလုံးမလိုက်မလားတော့လိုက်မလားတော့သူတို့ကညံနေလို့ပဲလေးဆိုပြန်လျှော့ချပြန်လျှော့ဟောနေတယ်မဟုတ်ဘူးရှေ့ကငိုက်ပြနေတယ်အကုန်လုံးအဲ့တို့အပေါက်ဆိုးတယ်ပြောချင်းပြောလို့ဖုန်းကြီးကတော့စိတ်ဆိုးတယ်ပြောချင်းပြောမတတ်နိုင်ဘူးလို့စိတ်တော့မဆိုးဘူးပြောမယ်လို့ဒီလိုကြီးစိတ်မပန်လက်မပန်နဲ့ဆိုတော့ပင်လည်းမပင်နဲ့လို့ဖုန်းကြီးတွေများအားလို့အားအားရရလာဟောချင်းလုံးတော့ဟောနေတယ်ထင်းမနေနဲ့လို့အခုကျတော့တရင်ကပြန်ထွက်တယ်လေမမလီဖုန်းကြီးကလည်းပြောချင်းပြောခေါ်ပြောပေါ့တို့တို့တိတ်တိတ်လူကြားတဲ့ပြောရလားခင်ငိုက်တဲ့သူကိုဘယ်လိုလုပ်နင်းနေငါနဲ့ပြီးကြပြောမယ်လို့ပြောလို့ရမှာကဲတွေ့ကြည့်မစိတ်မပါတာတွေကတပုံကြီးကိုဟိုမနေ့ကမုံရွာမှာလည်းအဲ့ဒီစကလုံးသုံးမလို့ပေါ့လေဒါမှမသုံးခဲ့ရပါဘူးခொနေ့ကဆရာတော်ကြီးတပါပြီးခဲ့တဲ့နှစ်ကစကားတခွန်းပြောတာပြီးခဲ့တဲ့6လလောက်ကမှာစကားတခွန်းပြောတာယင်နေနင့်သွားတယ်ခံလိုက်ရနင့်သွားပြီမလို့ကိုကဖြေးသားပါလေဓမ္မဂရိကဆရာတော်ဤတပါအကြောင်းပြောရင်ဟိတို့သာသနာမှာကွာတဲ့ဓမ္မဂရိကဆိုတာတပင်တယ်ပဲတဲ့အဲအဲ့ဒီတိုင်းပြောတာဒါဆရာတော်ကြီးပြောတာပြောတဲ့ဆရာတော်ကြီးပြောတာကလည်းမှန်တယ်ဒီလိုပဲသုံးရတာကိုဓမ္မဂရိကဆိုတာဗာလဲတပင်တယ်ပဲတဲ့ဓမ္မဂရိကတွေကသီလအောင်ထိနာဖို့ကောင်းတဲ့စကားဒါနဲ့မို့မနေ့ကမုံရွာမှာပြောခဲ့တယ်ဓမ္မဂရိကတို့မဟုတ်ဘူးလို့တို့ဓမ္မဂရိကမဟုတ်တို့စာဂရိကပဲလို့စာပဲချမယ်စာပဲပြောမယ်စာပဲသင်ပေးမယ်ဖះစာတွေကိုပြန်ပြောတာပဲလို့ဓမ္မဂရိကဆိုတာဗားတဲ့တယ်။သဘင်းတယ်တဲ့။အဲ့လိုသဘင်းတယ်လို့လုံနေတဲ့ဓမ္မဂရိကတွေရှိနေလို့ကိုနာမည်ပြတ်တယ်။တကယ်ကိုဓမ္မဂရိကဆိုတာကတရားကိုပို့ချသင်အံသေးချက်ပြောပြနေတဲ့ဆန္ဒမှာတကယ်ကိုသဘောပေါက်အောင်ပြောပြရင်ဘယ်မှာသဘင်းတယ်ဟုတ်မှာတော့။အဲ့ဒီနေ့ကျမှအဲ့ဒါကိုပြန်ဖြည့်ချင်းချက်ထုတ်ပြီးပြန်ဟောအောင်ပါ။ဒါမဲ့ပရိသတ်တွေကလည်းဘာမှကြိုက်တာလဲဆိုသဘင်းတယ်လို့ဓမ္မဂရိကပဲကြိုက်တယ်။တကယ်တရားသားပြောတဲ့ဟာဆိုရဖို့မရဘူး။ဒါကြောင့်မို့ဟိုဦးဇင်းတို့ခဏခဏပြောတယ်အဲ့ဒီနေ့ကလည်းပြောလိုက်ပါတယ်ဆူတယ်ဆိုတာဘသူရဲ့လို့မဟုတ်ပါဘူးအကုန်သိကြအောင်လို့ပါပြောပြီးတော့မှဆူတာပါသာသနာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတွေလည်းပြင်စရာလိုသေးတယ်လူတွေလည်းပြင်စရာလိုသေးတယ်ဘုန်းကြီးတွေကတော့ဆရာတော်ကြီးတွေပြင်ပေးလိုက်မယ်ကိုကငမြောင်းချောက်ပဲပြင်လို့ရတယ်ကိုတော့မနေပြင်နေရတာလူတွေကတော့တို့ပြင်တော့မယ်ဟေးလို့တရားပွဲကိုပွဲလာတယ်လို့မလာနဲ့လို့တရားပွဲလာတယ်ဆိုဟဲ့ညီမသွားသေးဘူးလားအိမ်ပေါင်းကရှောက်អော်ပြီးတော့လာတယ်ဆိုကြတယ်အဲ့ဒါပွဲလာတယ်လို့လာတာတကယ်တရားသိကျင်တဲ့သူကြတော့ဘယ်သူမှမခေါ်ဘူးဘယ်သူမှလည်းမဆွဲဘူးကိုယ့်ကိုအေးအေးဆေးဆေးတရားသိအောင်မလုပ်တယ်လာနာထောင်တာဒါကြောင့်မို့ဟေ့လာဟေ့ဘယ်သူရေးဘယ်ဝါရေးမသွားသေးဘူးလားဘာညာနဲ့អော်ပြီးပဲတရားပွဲသွားမယ်ဆိုမှရှိုးနဲ့စမိုးနဲ့လှုပ်လာရင်အဲ့ဒါယုံကိုမယုံတော့အဲ့ဒီပုံကိုယ်ကဘာပဲကြိုက်တာလဲဆိုသဘင်းသေးလို့ဓမ္မဂရိကပဲကြိုက်တယ်တကယ်တရားအသိတိုးအောင်ခေါ်တဲ့ပုံကိုယ်မျိုးကြတော့သူတို့ကတော့ငိုက်ကုန်အဲ့ဒါမို့မြင်းဒီကုန်းတော့ဆူလိုက်တာပဲသူတို့ကမှပြောနေကြတယ်အမလေးပြီးမှတိုးတိုးတိတ်တိတ်ဆူတာမဟုတ်ဘူးတဲ့မဆူပါနဲ့ဆိုမှတိုးတိုးတိတ်တိတ်အရာတာမရှိတာဆူမဆူပလင်မောဆူမအရာတာရှိမှာပေါ့အများကြီးပြင်စရာတွေလိုပါတယ်တကယ်ပြောရင်ဒါလည်းဓမ္မဂရိကပဲဒါလည်းစာဂရိကပဲအခုပြောပြနေတာပဲဒါမျိုးပဲဒီမှာကဘသူမှမျက်နှာလိုမျက်နှာရနဲ့မလာနဲ့ဘာဖြစ်ချင်းလို့ညာဖြစ်ချင်းလို့လည်းလာကိုမလာနဲ့တကယ်သိစီချင်းလို့ပြောပြနေတာဟိုဦးဇင်းတို့လေဒီအဘိဓမ္မာသင်တန်းကိုတော့အပြက်ခံခဲ့ပါလေဒီမဖြစ်လို့ကိုတွေ့ကြည့်ဖို့ဟိုမှာဆက်နေရင်တရားတပွဲဟောပြက်မှာပဲနေလို့ရသေးတယ်နှစ်ညလောက်နေလို့ရတယ်ဒါပေမဲ့ဒီဟာပြက်မှာဆိုလို့ပြန်လာခဲ့တာပဲအဲ့တော့တကယ်ကိုနက်နက်နင်းနင်းနဲ့စဉ်းစားတတ်တဲ့ဉာဏ်ရှိနေရင်အဲ့ဒါဓမ္မဝိဇ္ဇာဖြစ်နိုင်တယ်လေဂံဘီရဉာဏစရိယပစ္စဝခဏပေါ်ပေါ်တန်တန်မလုပ်ပါနဲ့တရားတပုတ်တပုတ်နာရင်လည်းပဲပေါ်ပေါ်တန်တန်မလုပ်နဲ့စကားတခွန်းတခွန်းပြောရင်လည်းကြားရင်လည်းပေါ်ပေါ်တန်တန်မလုပ်နဲ့မျက်စိနဲ့တစ်ခုတစ်ခုမြင်လိုက်ရင်လည်းပဲပေါ်ပေါ်တန်တန်မလုပ်နဲ့သောတော့ကကြည့်နည်းနည်းရမ်းပြောကြည့်မယ်ပေါ့သောတော့ဒီကလမ်းပြောလိုက်တယ်ဟာပရင်မောက်တွေပြိတိုင်းရင်ကောင်းမယ်ပြောလိုက်တယ်နော်ဒီကကဆက်ပိတ်ပြီးတော့အဲ့လိုလည်းပြောင်းလိုက်ရောမီးဆက်ပါဖြစ်လိုက်တယ်ပိတ်လိုက်တယ်မီးဆက်ပိတ်လိုက်တော့ဘာလာနေလဲမီးလာနေတယ်ကဲအဲ့လိုဟိုကလူကလုံနေတော့ဒီကနေ့ရက်ထားတယ်အဲ့မီးဆက်ပိတ်လိုက်တယ်မီးကလာနေတာလည်းသိလိုက်ရောစိတ်ထဲငြိမ့်နေလားလှုပ်သွားလားဘာလှုပ်သွားဟေးမီးလာပြီဟေးပေါ့ဟုတ်တယ်မလားဟဲ့မီးလာပြီဟေးပေါ့မဖြစ်တော့ဘူးလားဖြစ်သွားအဲ့ဒီဖြစ်သွားတာမတိုင်ခင်တော့ဟေးဘာလို့တော့ဟုတ်သားပဲအတန်ကြီးကဆူးနေတာပဲကြည့်နော်လူတွေရဲ့စိတ်ဟာလူတွေဟာကိုယ့်ဟာကိုအေးအေးမနေတာကိုပြောတဲ့အပြောကိုကြံတဲ့အကြံကိုစိတ်ကိုပါဖြစ်လေညံနေအမြဲကြည့်နေရတဲ့အဘိဓမ္မာလက်တွေ့အသုံးချသင်တဲ့တကယ်ကျင့်စေခြင်းလို့ပြောတာနော်အာဟိုနေ့ကလည်းကြောင်းသွားတယ်ပေါ့ဒီရက်ထဲမှာကြောင်းရေစက်ချနဲ့သွားဟင်လာဟင်လာတနေ့သွားတော့လေဟိုကြောင်းဘက်သွားတဲ့သူတွေတွေ့မှာပါမဟုတ်ဘူးဘက်သွားတဲ့လူဟိုလေ
ဒီလမ်းမှာလေဆေးအဖြူတွေခလဲလမ်းကြောင်းတွေတုတ်ထားတာမတွေ့ဘူးလားတွေ့တာအဲ့ဒီဆေးဖြူတွေတုတ်ထားတော့ဟာတဲဖြူတာပဲလို့စိတ်ကလေးကဖြစ်တော့မလို့ဟာဆေးတွေတုတ်ထားတာတဲကောင်းတာပဲလို့ဖြစ်တော့မလို့နောက်ကတကောင်ကလေမင်းနဲ့ဘာဆိုင်တော့မြူနီစပယ်နဲ့ပဲဆိုင်တယ်တဘောပေါက်လားနောက်ကကိုအမြဲဘသူကလိုက်နေရတာလဲညံကလိုက်နေရတယ်အေးဘို့လမ်းမှာဆေးဖြူတုတ်တာကိုနဲ့ဆိုင်တာကိုနဲ့မဆိုင်တာဟာဆေးတွေဖြူတာကောင်းတဲ့ဟိတ်တွေလုံးမနဲ့လို့ကနောက်ကဘသူဝင်လာညံကဝင်လာတယ်မင်းနဲ့မဆိုင်ဘူးမြူနီစပယ်နဲ့ပဲဆိုင်တယ်အဲ့ဒါမျိုးကိုဂံမီရညာနာလို့ခေါ်တယ်ဒါမှမဟုတ်တရားအလုတ်အထုတ်တဲ့နေရာမှာလူအလုတ်လုံယုံမကဘဲနဲ့ညာနာပါအလုတ်လုံလာတယ်လို့ခေါ်တယ်သဘောပေါက်လားအခုမိမိတို့ကလူကတောင်ကောင်းတဲ့အလုတ်မလုပ်ချင်ဘူးညာဆိုတာဝေလာဝေလူကကောင်းအောင်လှုပ်ဆမ်းမှာကောင်းတာတွေပြောဆမ်းမှာကောင်းတာတွေလှုပ်ဆမ်းမှာကောင်းတာတွေစဉ်းစားဆမ်းမှာလူကကောင်းလွန်အားကြီးလာပြီးတော့ကောင်းတာတွေလှုပ်နေကြကောင်းတာတွေပြောနေကြကောင်းတာတွေစဉ်းစားနေကြဖြစ်လာပြီးတော့တစ်ချက်တစ်ချက်ကိရိတာအဟုန်နဲ့ဟာလမ်းကြီးဆေးထုတ်ထားတာဟိဆိုတာနောက်ကဘယ်လိုဝင်လဲညံကဝင်နေဟိမြူနီစပယ်နဲ့ဆိုင်တာမင်းနဲ့မဆိုင်ဘူးနောက်တစ်ကောင်ကပြန်လာဟိကောင်မြူနီစပယ်ကိုပြောအောင်နေဗာနဲ့မှမဆိုင်ဘူးသဘောပေါက်လားနေနိုင်မလားအဲ့လောက်အဲ့လိုကိုတရားကဖြစ်အောင်ကိုကျင့်ရမှာသတိဉာဏ်ဆိုတာအဲ့လိုကိုရှိရမှာအဲ့လိုရှိမှလည်းပဲဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတာဖြစ်လာနိုင်တာတဲ့အဲ့လိုမှမရှိပါဘူးဆိုသင်္နာနဲ့မှန်ပါဖေရပြောတာနဲ့မှန်ပါဖေရဒါနဲ့ပဲအချိန်ကုန်သွားတာတဲ့တကယ်တမ်းကိုကိုကိုကြည့်ကိုနဲ့မဆိုင်မဲ့မြူနီစပယ်နဲ့ဆိုင်တာတွေပါလိုက်တွေးတဲ့စိတ်မပေါ်ဘူးလားပေါ်လားဟုတ်တယ်မို့လားမိစပိတ်တာမပိတ်တာကိုနဲ့ဆိုင်တာဒါတော့ဆူတာမဆူတာနဲ့ဆိုင်နေထားတော့မီးလာတာမလာတာနဲ့ကိုနဲ့ဆိုင်တာအဲ့ဒီကိုနဲ့မဆိုင်မဲနဲ့မြူနီစပယ်နဲ့ဆိုင်တဲ့ဟာတွေကိုဝင်းဝင်ပါလုံနေတာ။ပါးနေတာ။နောက်ကနေတကောင်ကောင်ကသာလေမလုံနဲ့မလုံနဲ့နေနဲ့မဆိုင်ဘူးမလုံနဲ့နေနဲ့မဆိုင်ဘူးလို့အမှန်ကတော့တကယ်တရားအထုတ်တာကနော်။ကိုနဲ့ဆိုင်တာလုံဖို့တယ်ကိုနဲ့မဆိုင်တာတွေမလုံဖို့ပဲတော်တော်ကြိုးစားရမယ်။ဟုတ်လား။တကယ်ဝိပဿနာဉာဏ်ပေါ်ခြင်းနဲ့တကယ်လူကောင်းသူကောင်းဖြစ်ခြင်းနဲ့တကယ်အရိယာဖြစ်ခြင်းလာပြီဆိုရင်အရင်ကအကျင့်ပါခဲ့တဲ့ကိုနဲ့မဆိုင်တဲ့ဟာတွေကိုမလုံပြရမှာ။ဟံမလုံးနဲ့နေနဲ့မဆိုင်ဘူးမလုံးနဲ့နေနဲ့မဆိုင်ဘူးဟုတ်လားကဲအခုဒေါက်တာနဲ့အောက်ကခောက်မနေဘူးလားကဲဒါကူလည်းစိတ်ရောက်သွားတဲ့လူကရှိသေးတယ်ကဲဟုတ်တယ်မဟုတ်လားကိုနဲ့ဆိုင်လားမဆိုင်တော့သူခောက်တဲ့လူကခောက်မှာပဲနားကလည်းသူဖြတ်သွားကြားလိုက်မှာပဲအဲ့တော့ဘာဖြစ်ဖြစ်ကိုနဲ့မဆိုင်တာတွေကိုဆိုင်နေထင်ပြီးဝင်းပါနေတာကအဲ့ဒီကွာကိုနောက်ကနေပြီးတော့နေနဲ့မဆိုင်ဘူးနေနဲ့မဆိုင်ဘူးနေနဲ့မဆိုင်ဘူးလို့လိုက်ပြောပြီးတဲ့ကောင်လေးညံလေးကိုအဲ့ဒါဓမ္မဝိဇ္ဇာညာလို့ခေါ်တယ်။တနည်းပြောမှဆိုဂံဗီရညာနာလို့ခေါ်တယ်။နင်းနဲ့မဆိုင်ဘူးလို့နောက်ကလိုက်ပြောနိုင်တဲ့ကောင်ဟာညင်းလို့ဘာလို့ပြောတာလဲဆိုရင်ဘသူနဲ့မှမဆိုင်ဘူးနင်းနဲ့မှမဆိုင်ဘူးသူ့လို့သူ့အကြောင်းညီလို့ဖြစ်နေတာပါဆိုတာဒီအနတ္တကိုမြင်တဲ့ညာမျိုးပေါ်နိုင်လို့အနတ္တကိုမြင်နိုင်တဲ့ညာမျိုးလို့ပြောချင်လို့သဘောပေါက်လားမသိဘူး။သူချန်စဉ်းစားတော့တရားအထုတ်တယ်ဆိုတော့ဟိုလိုဒီလိုကြီးမဟုတ်ဘူးနော်။ဟုတ်တယ်လို့ပြောကြည့်မလဲခနေ့မနေ့ရောမြူနီစပိုင်နဲ့ဆိုင်တဲ့ဟာတွေဝင်ပါဘူးလားဟမ်ဝင်ပါတာပဲလားအများကြီးဆိုရင်မြ мян အပေကြမှာပို့ဖို့မလုပ်နဲ့တော့တရားဆိုတာအဲ့ဒါတော့တအားကြောက်စရာကောင်းတာတော့ကိုနဲ့ဆိုင်တဲ့ဟာကိုဝင်ပါတာကိစ္စမရှိဘူးလေကိုနဲ့မဆိုင်တဲ့ဟာတွေဘာလုပ်လဲဝင်ပါတာနံပါတ်1တကယ်တရားလို့အားထုတ်ခြင်းလဲဆိုရင်ကိုနဲ့မဆိုင်တာတွေဝင်ပါတာတွေကိုဘာလုပ်ရက်လုပ်ကိုမလုပ်နဲ့တော့ပေါ့အဲ့ဒီကတဆင့်နောက်တစ်ခုပြီးသွားပြီနော်ဒီအဆင့်ကနော်ကိုနဲ့မဆိုင်တာတွေလုံးဝကိုမပါတော့ဘူးနေနိုင်မလားအဲ့လိုအဲ့ဒါနေနိုင်တယ်ဆိုမှဆက်ဟောလို့ရမှာပေါ့မနေနိုင်ဘူးဆိုဘယ်လိုတော့ပြောရမှာကဲကိုနဲ့မဆိုင်တာတွေဆက်ဝင်ပါလို့မရဘူးဆိုတာသိပလားကိုနဲ့မဆိုင်တာတွေငါခရင်းကဆက်ပြီးတော့လုံးဝမပါတော့ဘူးလူကတော့မပါတော့ဘူးကိရိတာအခြေခံတော့ပါမှာအဲ့ဒီကိုနဲ့မဆိုင်တာတွေလုံးဝမပါတော့ဘူးဟေ့ဆိုတော့ဘာနဲ့လဲပေးရမှာလဲဆိုကိုနဲ့ဆိုင်တာတွေဆိုင်တာပဲလုံမယ်ဆိုင်တာပဲပြောမယ်ဆိုင်တာပဲစဉ်းစားမယ်အဲ့ဒါလေးကိုပြောင်းပေးဟုတ်လားအဲ့ဒီကမှတဆင့်ဘာတော့မှငါနဲ့ဆိုင်နေလို့ငါထင်မိမယ်ဟုတ်လားမဟုတ်လားလို့ဂံမီရညံဝင်းဒါလေးတော့ငါနဲ့ဆိုင်နေဒါလေးတော့ငါနဲ့ဆိုင်နေလို့လူတိုင်းထင်တာကိုဘယ်လောက်ထိများဆိုင်တုံးဆိုရင်လေကိုအာဖဂန်နစ္စတန်မှာဘင်လာဒင်ရှာတော့လေကိုနဲ့ဆိုင်တယ်လို့လို့ဘာမှမဆိုင်ဘူးကန်ကြည့်ဟုတ်တယ်အမျိုးသားတွေဘလုံးကန်တော့လေကိုနဲ့ဆိုင်တယ်လို့လို့အမျိုးသမီးတွေဘလုံးကန်လေကိုနဲ့ဆိုင်တယ်လို့လို့အရှိတောင်အရှာလုတော့လေကိုနဲ့ဆိုင်တယ်လို့လို့အဲ့ဒီဆိုင်တယ်လို့လို့တွေကတစ်ကဘာလုံးဆိုင်နေတာပထမတော့ကကိုနဲ့မဆိုင်ဘူးဆိုတဲ့ဟာတွေအကုန်မလုပ်ပဲရက်
ဒုတိယကျတော့ကိုယ်နဲ့ဆိုင်တဲ့ဟာတွေကိုလှုပ်လှုပ်ပြီးမဲ့လို့ကိုယ်နဲ့ဆိုင်တာဘာဆိုင်တယ်လဲအဲ့လိုတွေ့ကြတော့ကိုယ်နဲ့ဘာဆိုင်လို့ပြောသမောင်းကဘင်္လာတွေနဲ့ကိုယ်နဲ့ဆိုင်လားဘလုံးမွေးနဲ့ရောဘာဘာဆိုင်냐တော့ပြောသမောင်းကခဲအရန်တကာကြီးနဲ့ရောအမလေးတကယ်တွေ့ကြကိုယ်နဲ့ဆိုင်တာဘာကမားကိုမရှိတာဟုတ်လားကိုယ်နဲ့ဆိုင်တာဘာကမှကိုမရှိတာအာနာပါနာနဲ့ရှိပါလို့ပြောလို့ရှိရင်ကိုယ်ကံကိုယ်နဲ့ဆိုင်တယ်ကိုယ်ညာကိုယ်နဲ့ဆိုင်တယ်ကိုယ်ဝိရိယကိုယ်နဲ့ဆိုင်တယ်ကိုယ်စေတနာကိုယ်နဲ့ဆိုင်တယ်ဒင်းတို့တောင်ဖြစ်ပြီးပြတ်သွားမှာနော်တတိချံပြီးဒင်းတို့တောင်ဖြစ်ပြီးပြတ်သွားမှာနော်တကယ်တမ်းပြောကြည့်နေရတကကိုယ်နဲ့မဆိုင်တာဝင်းပါရကနေကိုယ်နဲ့ဆိုင်တာတော့ပဲဝင်းပါကိုယ်နဲ့ဆိုင်နေကြပြန်တော့လည်းပဲဘယ်ဟာတွေဆိုင်တယ်လဲပြန်စရင်ကောက်အမလေးမောင်ပင်လာတဲ့လုတ်ပုံနဲ့ဂျာနေဖို့တော်တော်ကုန်သွားတယ်ဟုတ်တယ်မလားဂျာနေဘုံမတတ်နိုင်တော့ဟိုလူစီကတောင်းဖတ်ဒီလူစီကတောင်းဖတ်အမလီမျက်စောင်းထိုးခံရအဲ့ဒါကိုနဲ့မဆိုင်တာကိုဘာထင်လို့လဲဆိုင်နေထင်လို့သဘောပေါက်လားနောက်ဆုံးဂုံဂုံပြောမယ်ကိုယ်တအိမ်လုံးကိုနဲ့ဘယ်သူနဲ့ဆိုင်ပြောတာပဲတအိမ်လုံးကိုနဲ့ဘယ်သူနဲ့မှမဆိုင်ပါဘူးလေမဆိုင်ရင်မျက်နှာမော့တက်သွားရလားပြောတော့ပါဦးကိုယ်နားလည်ရမှာကကိုကံနဲ့ပဲကိုဆိုင်နေကိုညာနဲ့ပဲကိုဆိုင်နေကိုဝိရိယနဲ့ပဲကိုဆိုင်နေကိုစေတနာနဲ့ပဲကိုဆိုင်နေအဲ့ဒီကိုလှုပ်ကိုပြောကိုကြံတာနဲ့ကိုဆိုင်နေကိုကံညာဝိရိယပါရမပါရနဲ့ကိုဆိုင်နေလို့သဘောပေါက်ပြီးအဲ့ဒီကနေတဆင့်တက်လိုက်တော့မှအော်နဲ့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 ဒီကောင်လေးတွေကတတိချံပြီးဒီကောင်လေးတွေကသွားရောကံလည်းတတိချံပြီးသွားရောညာလည်းတတိချံပြီးသွားရောဝိရိယလည်းတတိချံပြီးသွားရောအဲကံကအကျိုးပေးမှကောင်းကျိုးဆိုးကျိုးပဲကံကတတိချံပြီးသွားတာကိုကိုကတတိမမဲ့ဖဲနဲ့ကံလိုက်မဲ့နေကြတာကအများကြီးဘောဘောမလုံးနဲ့တစ်ခါထပ်ပြောမယ်ကံကတတိချံပြီးသူ့သွားပါလျက်ကနေကံကိုပါလေတတိကိုကိုကမမြင်တော့ကံကိုပါလုံးနေတာလိုက်မဲ့နေတာမင်းညာကမုံရွာမှာ492ခန်းပေါ့လေမဟာယာန်တိုင်းကြီးတွေအဲ့ဒီဘုံစိုးကြောင်းတိုက်ကြီးမော်ဦးကြီးတွေက၄ခုပေါ့လေအဲ့ဒါကြီးတွေရေစက်ချတာဖီးလို့ပေါ့ပေါ့မတွက်လိုက်စမ်းမှန်းနေလို့ခဏမဦးကြီးတွေရေစက်ချပွဲနောက်ဆုံးပွဲပြီးပြီလို့ရေစက်ချပြီးတာနဲ့ဒီမုတ်ဦးကြီးတွေဒီတိုင်းနေကိုနဲ့မဆိုင်တော့ဘူးလို့ကိုနဲ့မဆိုင်တော့ကိုလူထားတဲ့တိုင်းဆိုပေမဲ့ကိုနဲ့ကိုနဲ့ဆိုင်တာကလူကျင်ခဲ့တဲ့တရားလူနေတဲ့တရားအဲ့ဒီဆိုင်တဲ့တရားလေးကမပြောက်ဖို့အရေးကြီးတာလို့လူတွေကအလူနဲ့ပတ်သက်ပြီးတော့တရားကိုတတိကောင်းအောင်မြဲအောင်မလုပ်ဖဲနဲ့မလုပ်တာကိုလူတွေတတိုင်းကိုလိုက်ပြီးတော့အမှတ်ရနေတယ်ကိုလူတွေရေတွင်းကိုလိုက်ပြီးတော့အမှတ်ရနေတယ်ကိုလူတွေဖျားကိုလိုက်ပြီးတော့အမှတ်ရနေတယ်အဲ့ဒီသဘောနားလည်လိုက်လို့တို့ကဟေ့တတိုင်းကြီးလူတာဘလို့အကျိုးပေးနိုင်မယ်အန္တရာယ်ကြီးနေပါလေဒါတွေမပြောတတ်ဘူးလို့တို့ပြောချင်တာကတော့တကယ်တမ်းကျတော့တတ္တံဥပနိတ္တယဒါနံဒေတိသီလံလက်ခတိဥပောတ္ထကမ္မံကရောတိဇာနံဥပ္ပါဒေတိသရံတရားကပဲလှူတဲ့သရံတရားကြောင့်ပဲလှူတဲ့သရံတရားကြောင့်ပဲသီလဆောင်တဲ့သရံတရားကြောင့်ပဲဥပုတ်ဆောင်နေအဲ့ဒီလိုမျိုးသရံတရားကြောင့်ပဲဇံဖြစ်တဲ့သံသရံတရားကြောင့်ပဲမဉ္ဇဉ်ဖွဉ္ဇဉ်ရတဲ့ကိုသဘောပေါက်ရင်တတိုင်းကိုအာယုံပြုရမှာလားသရံအာယုံပြုရမှာလားဟုတ်ကဲ့လားဒါမျိုးပြန်ပြောမယ်အဲ့ဒါကိုသဘောပေါက်ရင်ဒါမျိုးကံကိုကံကိုအာကိုတဲ့နေမှာကံလေးကဖြစ်ပြီးပြက်သွားတယ်စေတနာလေးကဖြစ်ပြီးပြက်သွားတယ်ဘာခြံခဲ့တယ်လဲတတိခြံခဲ့တယ်အဲ့ဒီတတိကိုမမြင်တဲ့သူကအဲ့ဒီကံမျိုးကိုမနေစူးစားကြအဲ့ဒီကံမျိုးရအောင်အတင်းလောက်ယူနေရတယ်ဘာဖြစ်ကံကိုမဲ့နေတာကိုတကယ်တတိမြင်တဲ့လူကျတော့တတိလေးကိုသူကအားရှိအောင်လို့တတိလေးနဲ့ပဲနေလိုက်တယ်ကံမှန်သမျှကတော့ပြုတ်ပြီးရင်ပြောပြီးရင်စဉ်းစားပြီးရင်သဘောပေါက်လားမသိဘူးအေးအဲ့ဒါတွေကိုပေါ့ပေါ့မလုံးနဲ့အဲ့လောက်ထိဉာဏ်ကသွားစေချင်တာအဲ့ဒါကြမှာဂံမီရညာနာလို့ခေါ်ကံမိဒဉာဏ်ဖြင့်ဉာဏ်လည်းပဲဒီတိုင်းပဲဉာဏ်လည်းပဲတတိလေးထားခဲ့ပြီသူလည်းသွားတာပဲဝရိယလည်းတတိလေးထားခဲ့ပြီသူလည်းသွားတာပဲတကယ်တမ်းကျတော့နိဗ္ဗာန်ကိုပို့တယ်ကံဉာဏ်ဝရိယကနိဗ္ဗာန်ပို့တယ်ဆိုတော့လည်းပဲတကယ်ပို့တာကကံတတိကပို့တာဉာဏ်တတိကပို့တာဝရိယတတိကပို့တာတကယ်ပြောရင်မနေ့ကဟောတဲ့တရားနဲ့ပြောရင်တတိုင်းကြီးတွေကကိုယ့်ကိုကုသိုလ်ပေးတာမဟုတ်ဘူးဒါကအာရမဏလောက်ပဲအထောက်ပံ့ပဲရှိတာတကယ်ကုသိုလ်ပေးတာကတရားဥပနိတ္တယတတိအဲ့ဒီတရားကြောင့်ဖြစ်လာတဲ့ကုသိုလ်စိတ်အဲ့ဒီကုသိုလ်စိတ်ကုသိုလ်ကံအဲ့ဒီကုသိုလ်ဉာဏ်အဲ့ဒီကုသိုလ်ဝရိယသဘောပေါက်လားမသိဘူးဉာဏ်ရမှာကအဲ့လောက်ထိပါလို့မှာနဲ့နဲ့နဲနဲတွေကိုစဉ်းစားတတ်မှဂံဗီရညာနာဆိုတဲ့အဆင့်ရောက်ပါလေတဲ့အဲ့ဒါလို့မစဉ်းစားအဲ့ဒါလို့မသိအဲ့ဒါလို့သဘောမပေါက်ရင်ဓမ္မဝိဇ္ဇာတန်မောစဉ်ဆိုတာမဖြစ်နိုင်ဘူးတဲ့ဒါဓမ္မဝိဇ္ဇာတန်မောစဉ်ဖြစ်ဖို့ပြောတာပါတရာတိမုဒ္ဒတာနာမဌာနနိတ္တဇာဒီတုဓမ္မဝိဇ္ဇာတန်မောစဉ်ဂတ္တ
သံမောစဉ်ကသမုဋ္ဌာပနတ္ထံနေနာပုဏ္ဏပပ္ပါရစိတ်တန္တာတဲ့နားလေအောင်ပြောရင်ထိုင်ထိုင်ရက်ရက်သွားသွားစားစားတောက်တောက်မျက်လုံးလှုပ်လှုပ်မျက်တောင်လှုပ်လှုပ်မျက်ခန်းလှုပ်လှုပ်စသည်အပြင်ပါဠိတွေငိမ့်ငိမ့်လှုပ်လှုပ်အချိန်မရွေးဓမ္မဝိဇ္ဇယဉာဏ်လေးပါဖြစ်ချင်တာလေပေါ်ခြင်းနဲ့စိတ်ကလေးကိုမူရတာတဲ့ပေါ်ခြင်းနဲ့စိတ်ကလေးကိုမူနေရတာတဲ့ဟောပြပါတယ်ဦးစင်းဟိုဘယ်လိုခေါ်မလဲဒီအဘိဓမ္မာသင်္ဍန်စာတုံးကလည်းဒကမကြီးတို့ခင်ကြီးသူနဲ့စကားပြောမိရတာစတာပေါ့လေအဲသူကဘုမွန်သာသနာပြုရင်တပြီတော့ဘာလူအောင်မလဲဘာညာမလဲနင်းလူတာမလူတာခဏထားဟာလို့လူတာကအဓိကမဟုတ်ဘူးလို့ငါလူအစိတ်30လောက်ရရင်ငါဒီတရားသင်္ဍန်ဖွင့်ရင်လည်းပေါ့ရပါတယ်ဘုမွန်ရတဲ့40လောက်တော့ရပါတယ်ဆိုပြီးအဲ့လိုစလာခဲ့တာပေါ့ဒီတစ်ခါလည်းသူပြောခြင်းလေတကယ်နိဗ္ဗာန်လိုချင်တဲ့လူစစ်စစ်3ယောက်လောက်လိုချင်တယ်လို့ဟုတ်လားတကယ်နိဗ္ဗာန်လူချင်တဲ့လူစစ်စစ်3ယောက်အတုစီစီရင်ပေးရင်ပေးမပေးရင်ပေါ့ကိုယ်တိုင်လက်ညှိုးထောင်ပေါ့အမတက်ရောက်ပဲလက်ညှိုးတော့ကောက်ကောက်ကလေးထောင်လာတာလည်းတကယ်ဒီပြောပြချင်တာလေဘလူလေးနေလိုက်ကွယ်ဘလူလေးနေလိုက်ကွယ်လို့ပြောတာပြောလိုက်ချင်တာပေါ့လေဒါပေမဲ့ကိုယ်ကလည်းမရသေးတော့ခက်တယ်နိဗ္ဗာန်ကစားရရှိတဲ့အတိုင်းပြန်ပြန်ပြောရတာဟိုတကယ်သဘောပေါက်လိုက်စမ်းပါတဲ့သွားသွားရရထိုင်ထိုင်လျောင်းလျောင်းဘာလို့ရမှာလဲဓမ္မဝိဇ္ဇယဉာဏ်ဖြစ်ချင်တဲ့စိတ်ကလေးကိုအမြဲမွေးနေရမယ်စောစောကအပြောတိုင်းပြောရင်လူကလည်းမွေးနေရမယ်ဉာဏ်ကလည်းနောက်ကပါလေဒုံးဆိုင်ကိုလိုက်နေရမယ်တွေးချင်ရတွေးဒုံးဆိုင်လိုက်နေရမယ်ဉာဏ်ကနောက်ကနေပါဖြစ်လဲဒုံးဆိုင်လိုက်နေရတယ်ပေါ့ပေါ့တန်တန်မတွက်လိုက်ပါနဲ့သဗ္ဗံကာယကာမဉာဏပုပ္ပင်္ဂမဉာဏနုပရိဝတ္တသဗ္ဗံဝစီကမ္မညာနာပုပ္ပင်္ဂမညာနာနုပရိဝတ္တသဗ္ဗံမနောကမ္မညာနာပုပ္ပင်္ဂမညာနာနုပရိဝတ္တဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့အလုံးစုံကာယကံဝစီကံမနောကံမှန်သမျှဉာဏ်ကရှည်သွားဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့ကာယကံဝစီကံမနောကံလှုပ်လှုပ်ပျော့ပျော့ကြံ့ကြံ့ပါလေဉာဏ်ကရှည်သွားညာနာနုပရိဝတ္တဉာဏ်ကအမြဲတမ်းတောက်လျှောက်ပါဖြစ်နေလေတထက်ထက်လိုက်နေတယ်တဲ့သဘောပေါက်လားအဲ့ဒါလို့ဘုရားရှင်ကိုရောမြတ်ကြီးတို့လိုမိမိတို့ကဘုရားစုပန်မဟုတ်သေးဘူးဆိုရင်တောင်မှဘုရားရှင်ကိုရောမြတ်ကြီးရဲ့တဝိသားတာဝကအနေနဲ့ညာကရှေ့ကမသွားတော့လည်းပဲဘာဖြစ်လဲတောက်လျှောက်ကိုလိုက်နေရမယ်တထက်သေးကိုလိုက်နေရမယ်တထက်သေးမလိုက်တောင်မှနောက်ကအသာလေးမေးပြီးတော့လိုက်ရကိုလှုပ်တာမကောင်းဘူးဆိုရက်ပြက်ကိုလှုပ်တာကိုပြောတာမကောင်းဘူးဆိုရက်ပြက်ကိုစဉ်းစားတာမကောင်းဘူးဆိုဘာလို့ရမလဲရက်ပြက်အဲ့ဒါလိုမျိုးဆိုရင်နိဗ္ဗာန်ရကိုရတဲ့နီးလာတယ်ဓမ္မပေါက်လားအခုကိုလှုပ်ပြီးမှတရင်တို့မှညံကလိုက်ရတာများနေဟုတ်လားအဲ့ဒါကြတော့ညံကလိုက်တာမဟုတ်အမလီငါပြောမိပြီဒုက္ခပဲဒုရမန်တိငါမပြောလိုက်ပါဘူးအမလီဒုရမန်တိငါမလှုပ်လိုက်ပါဘူးဒုရမန်တိငါဒါတွေစဉ်းစားနေအပူတွေပဲတော်ပါပြီဆိုတော့နောက်မှ3လနှစ်လောက်ကြာမှနောက်ကလိုက်တာသဘောပေါက်လားတရားကျင့်နေဆိုတာဘယ်လိုကျင့်ရမလဲကာယကံတွေမပြုတ်နဲ့မဟုတ်ဘူးပြုတ်ဝစီကံတွေမပြောနဲ့မဟုတ်ဘူးပြောမနောကံတွေမကြံနဲ့မဟုတ်ဘူးကြံဖယားရှင်ကိုရောမြတ်ကြီးတို့သာလေညံကရှည်သွားကောင်းဆောင်ယဟနာအရှင်မြတ်တွေတောင်အမြဲရှိသွားကောင်းဆောင်မဟုတ်ဘူးဒါပေမဲ့ယဟနာအရှင်မြတ်တွေကဉာဏ်တွေအမြဲပါဖြစ်လေပါနေတယ်မိမိတို့ပုထုဇဉ်ထဲမှာတကယ်လူသူတော်ကောင်းတွေလူသူမြတ်တွေဖြစ်ချင်လေဆိုရင်ဉာဏ်ကပထမအပိုင်းနောက်ကနေအမြဲလိုက်ဟိုလူလဲလိုက်ဉာဏ်လဲလိုက်ပြောဒီလိုပြောရမှာပေါ့လေလူလိုက်တဲ့အဆင့်ကိုထားလိုက်ကြတော့ဒါသိပြီးသားမလို့ဉာဏ်ကအမြဲပါဖြစ်နေလိုက်ကိုလိုက်နေရအဲ့လိုဉာဏ်ကလိုက်နေအောင်ဆိုတာခါတဲ့ဉာဏ်ကိုကိုယ်ကအမြဲတမ်းဖြစ်ချင်နေဖြစ်ချင်နေဖြစ်ချင်နေအဲ့လိုစဉ်းမျိုးဖြစ်ရမှာဟုတ်တယ်နင်းကပဲဟိုမြင်ဒီကုန်းမှလည်းအဲ့ဒါကြောင့်မပြောနိုင်မိတာမှာဦးစင်းကတော့တရားကိုသေးသေးချာချာတရားအသားကြီးပဲပြောတော့မှဟေဆိုစတဲ့ကလေးအဲ့လိုတဲလိုက်တာအဲဘယ်သူမှမလိုက်လာနိုင်မလိုက်လာနိုင်ပြန်ချပြန်တက်ပြန်ချပြန်တက်ဘလို့မှမရအောင်ဒါတိဘလို့မှမနေပါဘူးဒါပေမဲ့ရှေ့ကနေတရားကိုမလေးစားလုံးလို့တရားနာတဲ့သူတွေမှာမလေးစားတဲ့သူတွေပါတက်ဒီကခံစားလို့ရတယ်လေဟိုသဘောပေါက်တယ်ပေါ့အပေါ်ကကြည့်အဲ့အဲ့ဒါနဲ့ပြောလိုက်တာဘာပြောလဲဆိုတော့ဦးစင်းတို့မှာကသွားရင်းလာရင်အဲ့ဒီနေရာတရားညနေပိုင်းကိုနှစ်ပွဲနှစ်ပွဲဆိုတော့ငါဘာလေးဥပမာထည့်ရကောင်းမလဲဘာလေးဘလို့ဟောရကောင်းမလဲဘယ်တုတ်တံပါဠိတော်ဆိုတာလမ်းသွားနေရင်လည်းဒါတွေကအလုံးလုံးနေတာကိုလူကလှုပ်တာထက်ညာကလှုပ်တာလည်းပါတယ်လူကလှုပ်တာလည်းပါတယ်ပေါ့အဲ့ဒီမှာဘူရိုဇာထိုးတဲ့စီကနေလှည့်ပြီးတော့ចောင်းဘက်ကိုအကွေကတ္တရာလမ်းကနေအကျော်လိုက်မှာဗျာဆိုဟာငါညဘာဥပမာထည့်ရကောင်းမလဲပေါ့ဥပမာထည့်ရကောင်းမလဲလို့ဥပမာကိုစဉ်းစားတာဥပမာကိုစဉ်းစားလိုက်တဲ့အချိန်မှာနောက်ကညံကဝင်လာတယ်။နောက်ကတကောင်ကဝင်လာတယ်။ကိုတော့ကိုတော့တဲ့ဥပမာဆိုတာကိုတော့ပြောပြောနေတဲ့ဥပမာဆိုတာစဉ်းစားလို့ပေါ်တဲ့ဟာမှမဟုတ်ပဲတဲ့။ကိုတော့ပြောနေတဲ့ဥပမာတွေကစဉ်းစားလို့ပေါ်တဲ့ဥပမာမဟုတ်ဘူးတဲ့။အကြောင်းဆုံးမှပေါ်တဲ့ဥပမာတဲ့။ဥပမာနှစ်မျိုးရှိတယ်စဉ်းစားလို့ပေါ်တဲ့ဥပမာရဲ့အကြောင်းဆုံးမှပေါ်တဲ့ဥပမာရဲ့အကြောင်းဆုံးမှပေါ်တဲ့ဥပမာကညံကဖော်ပေးတာတဲ့။
စဉ်းစားလို့ဖော်တဲ့ဥပမာကအရသာချင်းကွာတယ်ညာကဖော်ပေးတဲ့ဥပမာကြတော့လေရှလွတ်ဆိုသူကလူချောထွက်သွားတာစဉ်းစားတဲ့ဥပမာကြတော့ဝလုံးကောင်းနဲ့ဆင်တော့ရတယ်လို့ပေါ့ဘလုံးနေတော့ဝလုံးကောင်းနဲ့ဆင်တော့တော့ဟမ်နှံမောင်းလေးအဖျားလေးကစအတော့လိုက်တယ်လေဝဘိုးတယ်ပြီးတော့တုံရင်တုံနေဝါကွဲထွက်သွားတာအဲ့တော့အဲ့လိုဥပမာမျိုးကြတော့ဖြည့်ညစ်ပြောရင်းနဲ့နားထောင်တဲ့သူကလည်းရှုပ်ပြောတဲ့သူကလည်းမရှင်းအဲ့လိုတွေဖြစ်ကုန်တာအဲ့တော့ဆိုလိုချင်တဲ့ဘုကတကယ်ကိုညံအမြဲပေါ်နေခြင်းနဲ့ညံအမြဲရှိနေခြင်းနဲ့ညံနောက်ကလိုက်ခြင်းနဲ့သူကြတော့အဲ့ဒီစိတ်ကလေးတရားရီမုဒ္ဒတာဆိုတဲ့အဲ့ဒီစိတ်ကလေးသာမွေးထားနောက်ကညံကဘာဖြစ်လဲလိုက်တယ်အဲ့တော့သူကပြောလိုက်တယ်ကိုတို့စဉ်းစားလို့ပေါ်တယ်ဥပမာမှမဟုတ်ပဲအကြောင်းဆုံးမှပေါ်တာလေးဆိုမဟုတ်ဘူးငါစဉ်းစားမှာကွာလို့ညတရားဟောမှာလို့ပြောလိုက်တာပေါ့အဲ့လိုပြောလိုက်တော့ညံကဘာပြောလဲတရားပြင်မောမှမရောက်သေးပဲတဲ့ဟုတ်လားညံကပြင်မောမှမရောက်သေးပဲတဲ့လက်ကိုမခံဘူးကိလေသာကသာမရောက်သေးတဲ့ခုကလေးကကြိုးစင်းစားရမယ်ကိလေသာကမဟောသေးတဲ့ခုကစင်းစားရမယ်တရားကနှစ်ပွဲတောင်ညနေဟောရမှလို့ကိလေသာနဲ့ညံနဲ့ဘာလုပ်နေတာအဲအဲ့လိုမျိုးကိုသတိထားစေချင်တာသုံးယောက်လောက်ရမလားဟမ်နိဗ္ဗာန်အမလို့ကြည်နမရက်ဆက်တယ်နော်ဒါတော့လူတွေဒါတော့သင်ပေးခဲ့တာကိုနိဗ္ဗာန်လိုချင်တဲ့လူစစ်စစ်သုံးယောက်မလာဘူးကွယ်ဟမ်အိမ်ပြောဦးမလားတကယ်လေဦးဇင်းတို့ဟိုပြောပေးခြင်းပါလေပြောပေးခြင်းပါလေတကယ်ပေါ်ပေါ်တန်တန်မနေနဲ့ဓမ္မဝိစရာလောက်ကလေးအဲ့ဒီညံလောက်ကလေးနောက်ကကိုယ့်နောက်ကိုထက်ချက်လိုက်နေရင်အကုသိုလ်ဆိုတာဖြစ်ဖို့လွယ်အောင်မလားတော်တော်ကိုရှားသွားပြီမဖြစ်တော့မဟုတ်ဘူးပေါ့လေကိတ္တတာတွေဒုနဲ့ဒေရှိနေတော့ပုထုဇဉ်တဘာဝတော့ဖြစ်တာပေါ့ဖြစ်တယ်ပြတ်ဆိုပြောက်တယ်ဟောဒီညံကဝင်လာညံရှိမှတော့ဝရိယကလည်းဘာဖြစ်လဲဝင်လာပြီပေါ့ဓမ္မဝိစရာရှိရင်ဝရိယရှိတယ်လို့ဟိုတခါကလေးကပြောခဲ့ပြီးပြီကိုသဘောပေါက်စမ်းမှာလူကကောင်းတာလုပ်တယ်လို့ညံကလည်းမကောင်းတာဒါကောင်းတာကိုလုပ်အောင်နောက်ကနေဘာလုပ်နေရလဲလိုက်နေရတယ်အဲ့တလောက်လိုက်တာတောင်ဝိပဿနာလမ်းကြောင်းပေါ်ရောက်ဖို့မလွယ်သေးဘူးကိုကြီးကြီးကျယ်ကျယ်နဲ့ငါဝိပဿနာသမားဖြစ်ပြီလို့မတွက်နေအောင်တော့အဲ့ဒီဓမ္မဝိစရာလောက်ဆိုရင်ကိုအဲ့လောက်ကလေးတချမ်းပဲလောက်ပေါ်ယုံတဲ့ကိုတကယ်မလိုက်နိုင်သေးဘူးဘာလဲလေကံကိုယ်သာနောက်ကနေလိုက်နေတယ်လေကာယကံတွေကိုနောက်ကလိုက်နေတယ်ဝစီကံတွေကိုနောက်ကလိုက်နေတယ်မနောကံတွေကိုနောက်ကလိုက်နေတယ်မိစ္ဆာဒိဋ္ဌိကိုနောက်ကလိုက်တာမျိုးအဲအဲ့ဒါကြမှာ तू ကဝိပဿနာဉာဏ်လာမှာကံစင်ကြယ်ယုံနဲ့တော့မရသေးဘူးလေကာယကံစင်ကြယ်ယုံဝစီကံစင်ကြယ်ယုံမနောကံစင်ကြယ်ယုံနဲ့တော့ဝိပဿနာဆိုတာပြောလို့မရဘူးကံစင်ကြယ်ယုံစိတ်စင်ကြယ်ယုံမရသေးတယ်ဝိပဿနာဆိုတာဗါလေဉာဏ်စင်ကြယ်သွားတာတနည်းပြောမှဆိုမိစ္ဆာဒိဋ္ဌိနောက်ကအတင်းကတ်လိုက်ပြီးတော့မိစ္ဆာဒိဋ္ဌိကိုတဏ္ဍဒိဋ္ဌိကဂုတ်ပိုးခွားပြီးတော့ကိုအဲ့လိုနိုင်တဲ့အဆင်မျိုးရောက်အောင်ဒါမှမဟုတ်ကိုဝိပဿနာဟုတ်လာပြီလို့ဘယ်သူမှမထင်နဲ့ဝိပဿနာစစ်စစ်ဖြစ်ဖို့ဆိုတာမလွယ်ဘူးတဲ့ကိုကံနေနောက်ကတောင်မှတခါတဲ့ကံစင်ကြယ်အောင်လို့ဉာဏ်ကလိုက်ပြီးပလားကိုစိတ်စဉ်းစားတဲ့စိတ်စင်ကြယ်အောင်နောက်ကဉာဏ်ကလိုက်ပြီးပြီလားကံရောစိတ်ရောစင်ကြယ်တဲ့အဆင်မျိုးကလိုက်နေဘူးပါမိလိုက်တတ်ပါပြီလိုက်မိပါပြီဆိုပြီးတော့နောက်ဉာဏ်စင်ကြယ်အောင်မိစ္ဆာဒိဋ္ဌိမဖြစ်အောင်ရောနောက်ကလိုက်ဖူးပြီလားလို့ဝိပဿနာဆိုတာအဲ့လောက်ထိသွားတာစောစောကဥရိယမရဆိုတာလည်းအဲ့လောက်ထိသွားတာပေါ့ဒါတည်းမို့ပြောချင်တာကဓမ္မဝိစရာဖြစ်ချင်ရင်အမြဲတမ်းဖြစ်ချင်တဲ့စိတ်ကလေးမွေးပါတဲ့တတိတံဘောဇဉ်ဓမ္မဝိစရာတံဘောဇဉ်ဝိရိယတံဘောဇဉ်ကဲဝိရိယတံမောစဉ်သွားကြဆိုဝိရိယဆိုတာကြိုးစားတာဝိရိယဆိုတာကြိုးစားတာနားလည်အောင်ပြောရင်ကာယကံတွေလှုပ်အောင်ကြိုးစားတာလားငြိမ်အောင်ကြိုးစားတာလားကာယကံလှုပ်ပြီးဖြစ်စီဖြစ်စီငြိမ်ပြီးဖြစ်စီဖြစ်စီအကုသို့မဖြစ်အောင်ကြိုးစားတာကုသို့ဖြစ်အောင်ကြိုးစားတာသဘောပေါက်လားမသိဘူးဒါနဲ့ဝစီကံတွေအတန်ထွက်ပြောအောင်ကြိုးစားရမလားဝစီပိတ်အောင်ကြိုးစားရမလားဝိရိယကပိတ်တည်ဖြစ်စီဖြစ်စီပြောတည်ဖြစ်စီဖြစ်စီတကယ်ဝိရိယတန်မောစေနိဗ္ဗာန်ကိုရောက်မဉ္ဇဉ်ဖွဉ္ဇဉ်ရဲ့အသင်ပင်တမ္မဝါယမဆိုတဲ့သဘောကဗဇက်ဖွင့်အတန်ထွက်ထွက်ဗဇက်ပိတ်ပြီးတော့ရေငုံထားတာအကုသို့မဖြစ်အောင်ကြိုးစားတာကုသို့ဖြစ်အောင်ကြိုးစားတာသဘောပေါက်လားဒါတွေအရေးကြီးတယ်နော်တရားနယ်ပယ်မှာလွဲမှာဆိုလို့ပြောတာဒါမြင့်မနောကကံရကံတော့ကလှုပ်ချင်းလှုပ်လို့ရမယ်ငြိမ်ငြိမ်ငြိမ်လို့ရမယ်လှုပ်တာငြိမ်တာကိုအလုပ်တစ်ခုလုပ်နေကြတာလူတွေကဝစီကံကြတော့အတန်ထွက်ပြောချင်းရရင်ရမယ်ဝစီပိတ်ပြီးနေချင်းနေလို့ရမယ်အလုပ်တစ်ခုလုပ်နေတာဝစီပိတ်ကိုဟောမနောကံကြတော့လှုပ်တာလားငြိမ်တာလားဆိုရင်မနောကံကြတော့ပြောတာလားပိတ်တာလားဆိုရင်ဘာမှမဆိုင်ဘူးမနောကံကြတော့ဒီစိတ်ကလေးကဒီအာယုံနဲ့ဆုံနိုင်စေတနာကဘာဖြစ်လဲပါသွားပြီဒီအာယုံနဲ့ဒီစိတ်နဲ့ဆုံစေတနာကပါသွားပြီမနောကံကိုငြိမ်လို့လည်းမရဘူးလှုပ်လို့လည်းမရဘူးပိတ်လို့လည်းမရဘူးပြောလို့လည်း
မရဘူးသဘောပေါက်လားဒါမြင့်ကာယကံဝစီကံမနောကံ၃မျိုးမှာဝရိယဆိုတဲ့သဘောဒီကာယကံကိုကောင်ကြီးလှုပ်တာငြိမ်တာနဲ့လာလာကမှမဆိုင်တမန်ဝါယမဝရိယတန်ဘောစဉ်ကိုပြောပါလားဒါမြင့်ဝစီကံအနေနဲ့ပြောရင်ဗဇက်ပိတ်တာနဲ့ပြောတာနဲ့လာလာကမှမဆိုင်သဘောပေါက်တယ်နော်ဒါမြင့်မနောကံကြတော့လည်းပဲစဉ်းစားတာမစဉ်းစားတာနဲ့မစဉ်းစားဘူးဆိုတာရှိကိုမရှိဘူးလေမတွေးဘူးဆိုတာရှိကိုမရှိဘူးလေစိတ်မသိဘူးဆိုတာရှိကိုမရှိဘူးလေစိတ်ကဖြစ်နေတာပဲဖြစ်တိုင်းဖြစ်တိုင်းအာယုံမှန်တော့မြတ်ပါဖြစ်မှာလေသိနေမှာပဲတဲ့အဲ့ဒါလိုမျိုးကိုမသိပါဘူးမစဉ်းစားပါဘူးဆိုတာဖြစ်ကိုမဖြစ်နိုင်ဘူးတနည်းပြောမှဆိုစိတ်ကိုပြောရင်ဟောဒီစိတ်ကလေးကိုအကုသိုလ်ကအယောင်ခြေတာမျိုးမခံမဲနဲ့ကုသိုလ်ကဘာဖြစ်လဲဆွဲခေါ်တဲ့နောက်ကိုလိုက်စီခြင်းတာမျိုးကြိုးစားတာဝရိယသဘောပေါက်လားမသိဘူးတနည်းပြန်ပြောရင်ကိုယ်စိတ်ကလေးကိုအကုသိုလ်အဖြစ်မခံမဲကုသိုလ်အဖြစ်ခံတာကိုယ်စိတ်ကလေးကိုလောဘဒေါသမောဟတွေအစွဲမခံမင်းနဲ့တတိဝရိယတမာတိပညာလေးနဲ့အေးအေးဆေးဆေးနေခိုင်းတာတဘောပေါက်လားမသိဘူးတရားအလုံးအားထုတ်တဲ့အားထုတ်တဲ့အားထုတ်တဲ့ဆိုတဲ့ဝရိယအားကိုထုတ်တယ်ဆိုတာဒီကိုယ်စိတ်ကလေးကိုပြန်ကြည့်ကိုယ်စိတ်ကလေးကိုလောဘဆွဲရနောက်လောဘမောင်းရနောက်ဒေါသဆွဲရနောက်ဒေါသမောင်းရနောက်မောဟဆွဲရနောက်မောဟမောင်းရနောက်အဲ့ဒီစိတ်ကလေးအဲ့ဒါလိုဖြစ်နေသလားပြန်ကြည့်အဲ့လိုဖြစ်နေတာကိုအဖြစ်မခံတာကြိုးစားတယ်ခေါ်တယ်အထုတ်တယ်ခေါ်တယ်ဒါမှမဟုတ်တတိဝရိယညံလေးနဲ့ကိုယ်စိတ်ကလေးကဟိုညနေအေးအေးထမင်းစားပြီးတော့ထညက်ခဲနဲ့လက်ဖက်သုံးနဲ့ရေနွေးချမ်းနဲ့ထိုင်စားတယ်လို့ပေါ့လေအဲ့လိုအေးအေးဆေးဆေးလေးကိုယ်စိတ်ကနေနိုင်မလားတတိဝရိယညံလေးနဲ့အဲ့ဒါလို့နေနိုင်လို့ရှိရင်ဆက်နေနိုင်အောင်ကြိုးစားတာအဲ့ဒါလို့မနေနိုင်သေးရင်နေနိုင်အောင်ကြိုးစားတာအဲ့ဒါကိုဝရိယလို့ခေါ်ပါလေအဲ့ဒီဝရိယကိုသဘောပေါက်မှဝရိယတန်မောစဉ်ကိုပြောလို့ကောင်းပါဝရိယတန်မောစဉ်ဖြစ်ကြောင်းတွေကိုလည်းအဲ့ဒီကျမှပြောလို့ကောင်းပါဒါမြင့်ကိုကိုကိုပြန်ကြည့်အခုဒီလောက်တရားသင်တန်းတက်အဘိဓမ္မာသင်တန်းတက်ပြီးတော့ကာယကံလှုပ်တာငြိမ်တာနဲ့ဝရိယနဲ့ဆိုင်မဆိုင်ပါဇက်ပိတ်တာမပိတ်တာနဲ့ဆိုင်မဆိုင်စိတ်စဉ်းစားတာမစဉ်းစားတာနဲ့အဲ့ဒီကြတော့တခုကလာအရှင်ဘုရားကိုအားနဲ့စိတ်အားလာအောင်မေကိုဝရိယနဲ့စိတ်ဝရိယလာအောင်မေအရှင်ဘုရားပြောတာစိတ်ဝရိယလားကိုဝရိယလားလို့ပြောရင်စိတ်ဝရိယဆိုတာဒီတဏ္မာဝါယမစေတသိက်နဲ့ဆိုင်တဏိပြောပြန်စို့ဆိုရင်တမ္မာဝါယမဆိုတာဒီဝိရိယတမ္မောစဉ်ကိုအထက်ကဆရာကြီးကပြောလဲဆိုရင်ဝိရိယတမ္မောစဉ်ဖြစ်ခြင်းယောနိသောမနတိကာရရှိရတယ်လေတတိတမ္မောစဉ်ဖြစ်ခြင်းလည်းပဲယောနိသောမနတိကာရရှိရတယ်စိတ်ထားကောင်းပေါ့နှလုံးသွင်းကောင်းပေါ့ဓမ္မဝိစီယတမ္မောစဉ်ဖြစ်ခြင်းလည်းစိတ်ထားကောင်းရှိရတယ်နှလုံးသွင်းကောင်းရှိရတယ်လို့ပြောခဲ့ပြီးပြီအခုဝိရိယတမ္မောစဉ်တမ္မာဝါယမဖြစ်ခြင်းလည်းစိတ်ထားကောင်းရှိရတယ်နှလုံးသွင်းကောင်းရှိရတယ်အဲ့ဒီဟာတွေကစာနဲ့ပေနဲ့ဘယ်သုတ်တံမှာပဲအထကရာဖွင့်ဖွင့်ဘယ်သုတ်တံမှာပဲဖလင်ဖျားကဟောဟောဟောသမျှစာတွေအကုန်တူတူကြီးပဲအဲ့တော့စာကဘယ်လိုဆိုလဲဆိုတော့စိတ်တဗလံနာမယောနိသောမနတိကာရောတဲ့စိတ်အားစိတ်ဝရိယစိတ်အားဆိုတာဒီယောနိသောမနတိကာရပါလဲစိတ်ထားကောင်းတဲ့တံပူလာတိကဆရာကြီးကဖွင့်ထားတာပေါ့လေဟိုတအားကောင်းပါတယ်ဒီစကားဟာစိတ်ထားကောင်းလေးဟာစိတ်အားပါပဲတို့ယောနိသောမနတိကာရတဲ့စိတ်တဗလံနာမယောနိသောမနတိကာရောတဲ့စိတ်အားကောင်းလို့ဆိုရင်မလိုတာလေစိတ်ထားကောင်းတယ်ဒါမြင့်ဒီအထက်ကရာကြီးမဟာဝေကအထက်ကရာကြီးမဟာတတိပဒနသုတ်အထက်ကရာဆရာကြီးဖွင့်လာတယ်လေတူတူပါပဲကာယဗလံနာမဝါယောဓာတုတဲ့ကာယဗလံနာမကိုအားမြည်သည်ကိုအားမြည်သည်ဝါယောဓာတု၄ပါပဲတဲ့အချင်းတစ်ဆယ်ထမ်းနိုင်တဲ့သူရဲ့အချင်း၅ပိတ်တာပဲထမ်းနိုင်တဲ့သူရဲ့ဘာกว่าတာလေတွန်းပင်တွန်းပြီးတော့ပင့်တဲ့လေအားกว่าလေဆိုတာကအထက်လေတွန်းရင်တွန်းမယ်အောက်လေဖိရင်ဖိမယ်လှည့်ရင်လည်းမယ်အင်္ဂါကြီးငယ်ကိုရှောက်သွားတဲ့လေတွေဝမ်းပိုက်မှနေတဲ့လေတွေဒါတွေအများကြီးသိပြီးသားပေါ့လေလေ၆မျိုးရှိတာကိုအတော်ကမတို့အုတ်တင်ကမတို့ဒါကုတ်စီတာတို့ဒါတွေရှိနေတာပေါ့အဲ့ဒီလေအားကောင်းရင်ကိုအားကောင်းတာပဲတဲ့ဆင်းရောင်ငါးစီအာမန်ကြီးတဲ့ညီတော်အာနန္ဒဘာအားကောင်းတာလေအားကောင်းတာဆင်းရောင်ငါးစီအာမန်ကြီးလို့ယဟန္တာဖြစ်တာမဟုတ်ဘူးနော်တမန်ပေါက်လားမသိဘူးဆင်းရောင်အားစီငါးစီအာမန်ကြီးလို့သာယဟန္တာဖြစ်ကြသလားဆိုရင်သူငယ်ကလေးကဖြစ်ပြီပေါ့အဲ့ဒီကိုအားနဲ့တရားမဉဏ်ဖွဉဏ်နဲ့လာလာကမှမဆိုင်ငါးနှစ်သားလေးတွေခုနှစ်နှစ်သားလေးကိုရင်လေးတွေရှင်သာမဏေလေးတွေယဟန္တာဖြစ်တာဒီဆင်းရောင်ငါးစီအာမန်ကြီးလို့လားကိုအားကောင်းလို့လားမဟုတ်ဘူးတဲ့မှတ်သားပါဝါယောဓာတုလို့ခေါ်တဲ့ကိုအားကောင်းတာနဲ့တရားရတာနဲ့ဘာမှမဆိုင်
တချို့များဝါရောဓာတ်ဘလောက်ထိအားကောင်းလိုက်တယ်လဲဆိုရင်10ယောက်15ယောက်လဲတညာလုံးသူတယောက်တည်းထိနေဟုတ်လားအဲ့လိုဗဇက်ပြောနေုံနဲ့တရားရမလားမရဘူးတွတ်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 နဲ့ပြောနေတာဝါရောဓာတ်အားကောင်းတာကိုဒါကြောင့်မို့ကိုအားဒီပါလဲဝါရောဓာတ်စိတ်အားဒီစိတ်ထားကောင်းဒါနဲ့ဝိရိယတန်ဖိုးစဉ်ဖြစ်ခြင်းရင်ကိုအားအရေးကြီးတာလားစိတ်အားအရေးကြီးတာလားစိတ်အားကပါလဲယောနိသောမနတိကာနာစိတ်ထားကောင်းပါတဲ့စိတ်ထားကောင်းရှိရပါလေတတိတန်ဖိုးစဉ်ဖြစ်ခြင်းနဲ့စိတ်ထားကောင်းရှိရတယ်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဖြစ်ခြင်းနဲ့စိတ်ထားကောင်းရှိရတယ်အဲ့ဒါကိုမှအကျေချဲ့ပြီးသိခြင်းမှလည်းဆိုတော့တတိဖြစ်ကြောင်း၄ပါးဆိုပြန်ဖွင့်တယ်ဓမ္မဝိဇ္ဇာကိုလည်းအကျေချဲ့ပြီးသိခြင်းမှလည်းဆိုဓမ္မဝိဇ္ဇာဖြစ်ကြောင်း၇ပါးဆိုပြီးတော့ပြန်ချဲ့တာအခုဝိရိယတန်ဖိုးစဉ်မှလည်းပဲဝိရိယဖြစ်ကြောင်းအနေနဲ့အဓိကကတော့ယောနိသောမနတိကာရစိတ်ထားကောင်းပါပဲတဲ့ဒါပေမဲ့လို့ဝိရိယဖြစ်ချင်အကြောင်းက၁၁ပါးတဲ့ဟုတ်တယ်နေ့ကအဲ့ဒါတော့နည်းနည်းစခဲ့ဟုတ်တယ်မလားအပိစာဧကဒတဓမ္မဝိရိယတန်ဖိုးစဉ်ကတ္တဥပါဒါယတံဝတ္တာတိအပါယဘယပသောခဏတာတဲ့အပေဘေးကိုအပေဘေးကိုဆင်းရှင်တာလေအပါယဘယပသောခဏတာအပေဘေးကိုဆင်းရှင်နေဆိုတာကအပါယကအပအယအရာဆိုတာဒုက္ခကိုခေါ်တာပေါ့။ပါဠိလိုအရာကဒုက္ခပေါ့။အပကကင်းတာပေါ့။အပယဆိုတာချမ်းသာကင်းတာ။အပယဘယချမ်းသာကင်းတာကိုမလုပ်တာလဲကြောက်တာ။ဒါမှမဟုတ်ရင်ချမ်းသာကင်းတာရဘေးဘယကြောက်စရာပေါ့။ချမ်းသာမရှိတာဒီကြောက်စရာချမ်းသာမရှိတာဒီကြောက်စရာလို့အပြည့်ပါလုပ်နေမှာ။ဆင်းရဲနှလုံးသွင်းနေရမှာလေ။ဟိုတနေ့ကပြောခဲ့တာကဗါလေအပေငရဲတိရစ္ဆာန်ပိတ္တအတူတကယ်ကိုကြောက်တာလား။ချမ်းသာမရှိတာကိုကြောက်တာလား။အဲမင်းညာကဟောခဲ့တာကတော့ကုသိုလ်နဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးဟောခဲ့တယ်မဟာဘာယိပုံညတ်တမဟာဘာယိမကြောက်နဲ့မကြောက်နဲ့ဘာမကြောက်တာလဲကုသိုလ်မကြောက်နဲ့လို့ပြောတာဘုရားကိုယ်တိုင်မိန်တော်မူတယ်ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်မိန်တော်မူတယ်ကုသိုလ်မကြောက်စမ်းမှန်းနဲ့ကွာတဲ့ချမ်းသာကြိုက်ရင်လေချမ်းသာကိုမကြိုက်ရင်တော့ကုသိုလ်ကိုကြောက်တယ်ဟုတ်လားချမ်းသာဆိုတာတဲ့ဒုက္ခတဝဆနံချမ်းသာဆိုတဲ့စကားဟာတဲ့ပုံညတ်အတိဝဆနံကုသိုလ်ကိုပြောတာပဲတဲ့ကုသိုလ်ဟာချမ်းသာချမ်းသာကုသိုလ်ပဲတဲ့ကုသိုလ်ကပြုရင်းနဲ့လည်းချမ်းသာတယ်ပြုပြီးရင်လည်းချမ်းသာကြိုးပေးတာကိုပြုရင်းနဲ့လည်းချမ်းသာတယ်ပြုပြီးရင်လည်းချမ်းသာကြိုးပေးတယ်ဒါမြင့်မိမိတို့အပင်ဘေးကြီးချမ်းသာกินပြီးတော့ဒုက္ခရောက်နေတဲ့ဘေးကြီးကိုကြောက်တယ်ကြောက်တယ်ဆိုတာဒီဒုက္ခကြောက်ရမှာလားအကုသိုလ်ကြောက်ရမှာလားကုသိုလ်ကိုကြိုက်ရမှာလားချမ်းသာကြိုက်ရမှာလားကုသိုလ်ကိုကြိုက်ရမှာအပြန်အလှန်ပဲသဘောပေါက်လိုက်ခေါကတုတ်တန်ကြတော့မဟာဘာကြီးပုံညတ်တဟေ့ကုသိုလ်ကိုမကြောက်နဲ့ကုသိုလ်ကိုမကြောက်နဲ့ကုသိုလ်ဆိုတာချမ်းသာပဲလို့ဘုရားရှင်ကိုရောင်မြတ်ကြီးဟောခဲ့တယ်။အခုကြတော့အပါယဘယပစ္စခရတာအပေဘေးကြီးကိုကြောက်အပေကြောက်စရာကြီးကိုကြောက်ဟေ့ကြောက်ဟေ့အမြဲဆင်ခြင်ဟေ့လို့ပြောတော့ငရဲတတိပ္ပံပိတ္တအတူတကယ်ကိုကြောက်ရမှာလားအကုသိုလ်ကိုကြောက်ရမှာလားဒီပြီးကလေးအဘက်ကလည်းဒါပဲပြောခဲ့တာပဲနော်အဲ့နာတင်ဆုံးသွားတာအခုလည်းဆုံးသွားပြီတခွေကဲအမြတ်ဝေကြစို့ဤသောပြုရာဗနာမနေဒါနသီလာဘာဝနာဟုမြတ်ကောင်းမှုကိုမိဘဆရာညာတကာနေယမရာဇာအိနာတကစာစွာဥတော်ပုံ31ဖြစ်ဖြစ်တမြတတဝအနန္တတို့အားရကြပါစေအမြဝေဤထောကုသလမြတ်ပုံညာကိုအမြရာ၍ချမ်းသာကြသည်ဖြစ်ကြပါစေကုန်တော်အမြအမြအမြရူတော်မူကြပါကုန်တော်သာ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 အမြအမြအမြရူရာမူကြပါကုန်သောသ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 ာအမြအမြအမြရူရာမူကြပါကုန်သောသာသာသာ나두나두